အာဇီဝဓမ္မကသီလသီလအဆုံးဖြတ်ဘယ်ကျင်တွေကိုစစ်ပါနဲ့ပတ်တယ်လို့သမာဓိတိသမာသင်္ကပ္ပဆိုတဲ့ဝိဇ္ဇာမျိုးဝိဇ္ဇာမဲ့ကင်ဒီနှစ်ပါးရပြီးတော့နောက်နာကအောက်နာက6ပါးတော့မဲ့ကင်တရားကိုမဲ့ကင်တရားကိုကတော့သရဏမဲ့ကင်သရဏမျိုးသမာဓိတိသမာသင်္ကပ္ပဆိုတဲ့ပညာမဲ့ခြင်းလည်းရရောဝိဇ္ဇာမဲ့ခြင်းလည်းရရောအောင်နာက6ပါးသောသီလအစုသမာဓိအစုဆိုတဲ့မဲ့ခြင်း6ပါးကအလိုလိုအားဖြင့်ရောက်လာတယ်ရလာတယ်အတ္တဝတ္တအားဖြင့်သိဝင်လာတယ်ဒီအဓိပ္ပာယ်နဲ့ပတ်သက်ပြီးတော့ဒီသရဏမဲ့ခြင်း6မျိုးမှာသမာဝါစာသမာကမ္မနာသမာအာဇီဝဒီ3ပါးကသီလမဲ့ခြင်းသမာဝါမသမာတိသမာသမာဓိဒီမဲ့ခြင်း3ပါးကသမာဓိမဲ့ခြင်းသာပညာသီလသမာဓိသုံးမျိုးသုံးချက်ရှိတဲ့နေ့က၎င်းသမာဝါစာသမာကမ္မနာသမာအာဇီဝဆိုတဲ့သီလမဲ့ခင်အစုရဲ့အတိတ်တည်းဒီသုံးလုံးပေါင်းတော့သီလတစ်လုံးသမာဝါစာသမာကမ္မနာသမာအာဇီဝသမာဝါစာကောင်းသောစကားကိုဆိုခြင်းမှန်သောစကားကိုဆိုခြင်းသမာကမ္မနာကောင်းသောအမှုကိုလုပ်ခြင်းမှန်သောအမှုကိုလုပ်ခြင်းသမာအာဇီဝကောင်းတော့အသက်မွေးခြင်း၊ကြောက်မှန်တော့အသက်မွေးခြင်းဒီနေရာလေးမှာအာဇီဝဓမ္မကသီလ၊အရိယာသီလ၊မေတ္တီလ၊အာဓိဓမ္မစရိကသီလနာမည်ဒီသီလဆိုတဲ့သာသနာသီလဆိုတဲ့မဲ့ခင်ဒါသီလလဲဘယ်မျိုးလဲဘယ်ချိုးလဲဘယ်စားလဲဒါကြောင့်ဒီသဘောလေးပြတ်ပြတ်လာလာနဲ့ဆာကြဏနာပြည့်ရအောင်မနေ့ကအာဇီဝဓမ္မကသီလအစီအရာလေးပြထားတယ်။ဒုဒုငါငါလူတကာတွေများတော့အဖြစ်အာဇီဝဓမ္မကသီလကိုခါယူဆောက်တည်နေကြတယ်။ခါယူဆောက်တည်တဲ့ပုဂ္ဂိုလ်တွေကိုမေးတော့အာဇီဝဓမ္မကသီလဆောက်တည်တာဟာတဲ့။သီလကလည်းအရိယာသီလဖြစ်တယ်တဲ့။ပုထုရှင်များမဆောက်တည်နိုင်။မှန်တယ်။အရိယာသီလဖြစ်တယ်တဲ့။အရိယာသီလဆိုတော့ပုတိစင်များဆောက်ကြည့်တဲ့သီလတွေပိုမြတ်မှာပဲတွေ့သားချပြီးတော့လဲဒါရမကဘူးပိုလဲမြတ်သေးရဲ့လက်လဲတက်တာသေးရဲ့လာတော့ကတက်တာတာပြောကြမှာအာဇီဝဓမ္မကသီလဆောက်ကြည့်တော့အာဇီဝဓမ္မကသီလကတခြားမှာမဟုတ်ပဲအခုကြားထားတဲ့တမ္မာဝါစာဝစီတိတဲ့၄ပါးကကြောင်းကျင်ခြင်းတမ္မာကမ္မနာကာတိတဲ့၃ပါးကကြောင်းကျင်ခြင်းပေါင်းလိုက်တော့9ပါးအဲ့ဒီခုနှစ်ပါးနောက်ကအာဇီဝသရာရှိကြတော့ဒီခုနှစ်ပါးနံပါတ်၁ကစပြီးလက်ထောက်ကြီးကြီးအောက်ဆုံးကမိစ္ဆာဇီဝံဝေရဝိတိတ်္ခာပရံတမာရိယာမိဆိုတဲ့အာဇီဝလည်းရောက်ပြီးရှစ်ခုလည်းမြောက်ပြီးရောဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်အာဇီဝသရာလည်းရှစ်ခုမြောက်သောသီလမို့အာဇီဝဓမ္မကသီလဒီကြတဲ့မှတ်ကြနော်နည်းနည်းလေးရှုပ်လို့ခရီးပေးနေအာဇီဝပုတ်လင်အာဇီဝသရာလင်ရှစ်ခုမြောက်သောသီလမို့အာဇီဝဓမ္မကသီလအာဇီဝကအာဇီဝသရာဟောဓမ္မကကရှစ်ခုမြောက်သီလသီလနံပါတ်၁ကစပြီးလက်ထောက်ကြီးကာယံ၃ပါးဥစည်းကံ၄ပါး9ပါးအောက်ဆုံးကမိစ္ဆာဇီဝံဝေရဝိတိတ်္ခာရံတမာရိယာမိမိစ္ဆာအာဇီဝံဝေရဝိတိတ်္ခာရံတမာရိယာမိအာဇီဝဓမ္မကသီလဆောက်ကြည့်တဲ့ပုဂ္ဂိုလ်တွေသာမှန်အဲ့ဒီအာဇီဝလည်းရောက်ပြီးရှစ်ခုလည်းမြောက်ဒါကြောင့်အာဇီဝသရာလင်ရှစ်ခုမြောက်သောသီလဖြစ်၍အာဇီဝဓမ္မကသီလအဲ့ဒီသီလပဲခါယူရမယ်ခါယူရောပါဏာတိတပါတာဝေရမေတိကာရံတမာရိယံအာဒိနာဒါနာဝေရမေတိကာရံတမာရိယံကာမိတ္တမိစ္ဆာဇာဝေရမေတိကာရံတမာရိယံမုဒါဝါရဝေရမေတိကာရံတမာရိယံပိပိနာဝါစာဝေရမေတိကာရံတမာရိယံပရုဒ္ဓဝါစာဝေရမေတိကာရံတမာရိယံသဗ္ဗပလပဝါစာဝေရမေတိကာရံတမာရိယံပြီးတော့မှအောက်ဆုံးကပြိလိုက်တယ်မိစ္ဆာဇီဝံဝိရမေတိကာရံတမာရိယာမိသိခုပြန်ပါဦးလားသိတော့ပါလားဒီဒါကြောင့်အာဇီဝပုတ်လေးသိခုတော်တော်သီလကိုအာဇီဝဓမ္မကသီလဒီတော့ဘယ်နဲ့ဖြစ်နေလဲဆိုတော့အဲ့ဒီအာဇီဝဓမ္မကသီလသောသောကပြောသလိုပဲဟောက်တည်တဲ့ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်မေးတော့အရိယာနဲ့ဆောက်တည်ရဲ့အရိယာသီလခေါ်ထားတော့ဥဒိစေဆောက်တည်တဲ့၅ပါး၈ပါးတဲ့ပုံမြတ်တယ်တဲ့အရိယာများမှဆောက်တည်နိုင်တဲ့သီလတဲ့ဒါကြောင့်အရိယာသီလခေါ်ထားတယ်ပုံလည်းမြတ်တယ်ပြီးတော့ပါပြီးတော့တက်လက်တက်တာဘယ်လိုတက်တာလဲအာဇီဝဓမ္မကသီလဆောက်တည်လာပြီးတဲ့နောက်ကာယသုံးပါးဝစီကံလေးပါပယ်လိုက်ကြောင်းလိုက်တော့ခမဲလဲစားနိုင်တယ်ခောက်ဆွဲလဲစားနိုင်တယ်လက်ဖက်ရည်လဲပေါက်နိုင်တယ်ဓာတ်ရှင်လဲသွားနိုင်ဟုတ်လားဟုတ်ပါပါဘုမာ
တော်လက်တော်တဲ့ကောင်ငါပြောတယ်သူရဲ့နားလည်အောင်လားအချောင်ဝါနာပြောနေနော်ဟုတ်ကြလားမှန်ပါရဲ့ဗျာပါရိဗ္ဗာန်သူ့တည်းမတတ်ဘူးသူ့စားမခိုးဘူးသူများအရာပြင်မှာဘူးလိမ့်မပြောဘူးဂုံးမချောဘူးလွှာသားကတို့ကျန်တဲ့လောစကားပြောအနေတရပင်ချင်းတဲ့စကားပြောဒီခုနှစ်ခုဆောင်လိုက်တော့ဝဲလည်းကြည့်နေတယ်မဟုတ်လားမှန်ပါရဲ့ဗျာဒါရှင်လည်းကြည့်နေတယ်မဟုတ်လားမှန်ပါရဲ့ဗျာတဏှာပန်းမှလည်းလိမ့်နေတယ်မဟုတ်လားမှန်ပါရဲ့ဗျာရှင်ငွေလည်းတန်ခံနေတယ်မဟုတ်လားမှန်ပါရဲ့ဗျာညကလည်းစမ်းနေတယ်မဟုတ်လားမှန်ပါရဲ့ဗျာဟေးသက်တာမှုတွေသက်တာမှုအာဇဝဓမ္မကတိလားဆောက်ပြရတာသိသက်တာတာပဲတဲ့ဘာမှကြက်ကြက်တဲတဲမရှိကာယံသုံးပါးနဲ့ဝစီကံလေးပါးချောင်းလိုက်ဒါအာဇဝဓမ္မကတိလားဖြစ်ပြီးတော့ပွဲလည်းသွားနိုင်တယ်ဓာတ်ရှင်လည်းဘဝနဲ့ညစာလဲစားနိုင်တယ်အောက်ဆွဲလဲစားနိုင်တယ်လက်ဖက်ရည်လဲတောက်နိုင်တယ်ကျော်ဝဲရှင်ဝဲလဲပန်းနိုင်တယ်မောနိုင်ရကျွားနိုင်တယ်ဘာမှထုတ်ပြေပြန်ဖြစ်မတက်ပါဘူးလားတက်ပါပါလားအဲ့ဒီလိုလဲတက်တက်သာသာလဲဖြစ်တယ်တဲ့သက်တာသက်တာတဲ့တန့်ကြည့်ကြတော့အရိယာများဆောက်တည်တဲ့သီလဆိုတော့တန့်ကလည်းမြင့်တယ်တဲ့ကျော်သားချက်ဦးနော်ဟုတ်ကလားမှန်ပါရဲ့ဆရာအာယုဝဓမ္မကသီလဆောက်တည်တဲ့လူတွေအဲ့ဒါတော်ကြတဲ့ပုဂ္ဂလဒေသအနေအားဖြင့်မညှိုးကြနဲ့သိလဲမဆိုးကြ။သမတာမှန်ကန်ကြည့်ကြစေခြင်းလို့သဘာဝကိုရှင်းလင်းပြ။ဒါတော့အာတို့တတဲလုံးကအာယုဝဓမ္မကတိလာတို့ဆောက်တိလာတာပဲပေးတဲ့ပုဂ္ဂိုလ်လည်းပေးတာတို့တောင်းပေးတာတို့လည်းဒါဆောက်တိလာတို့မိစဉ်ဖတ်တဲ့ဆိုသူလိုပဲ။သမဏမြတ်တဲ့အရိယာတိလာကြီးဆိုတို့ဆောက်တိလာတာအခုမှကြားလို့ရတယ်ဒါမဆောက်တိကောင်းဘူးဆောက်တိမရဘူးလို့ဒီလိုဖြစ်တတ်တယ်နော်။မှန်ပါရဲ့ဆရာ။ဖြစ်တတ်တယ်ဆိုတော့လက်တွေ့တချို့နောက်ကျုံးကိုပြေသွားတဲ့ပင်တန်းကဒီအဆုံးပြပေးပြီလေတကယ်ဟမ်ကြိုက်ပါကွာအာယုဝဓမ္မကပြီးလာဆောက်ကြည့်လို့မရဘူးဆိုတဲ့ဒုတော်ကြိုက်အဲ့ဒါခြေတိုင်းကနာတတ်တဲ့ကျေးဇူးတွေစုံကံပြီးတော့ပြည့်ပြီးခန်းဆောင်သွားဂျုံးပြန်ချပါနော်မှန်ပါရဲ့ဗျာဟေးအဲ့ဒါတခြားမဟုတ်ဟုတ်သလားမဟုတ်ဘူးလားမှန်သလားမမှန်ဘူးလားမမှန်လို့မှားတယ်တို့အပြစ်မကင်းမှန်ရင်လည်းတို့အကျိုးများမယ်ကိုယ်ပိုင်ညာနဲ့ဝေဖန်ရကိုယ်ပိုင်ညာနဲ့မွေဖန်တိုက်ပညာရှိစီးကပ်ပြီးစုံကမ်းရနော်မှန်ပါရဲ့ဗျာတရားချစီတို့ချားကိုနာမကြိုက်တာနဲ့တွေ့ရင်မချုပ်ကြီးနိုင်တဲ့ဒေါ်လာမျိုးနဲ့ခုကံပြီးတော့လန်ဆင်းသွားဒါလက်တွေတွေများပါဘူးဒါကြောင့်တက်တက်ကြီးတတိချပါသူတော်ကအကျိုးစီးဝါပြက်လို့ပြက်စီးအနေအားဖြင့်ခီသွင်းပြီးတော့ပေးနေတာမဟုတ်ဘူးမှားနေမှပြီလို့ပြင်ပေးနေအမှားနဲ့ကြိုးစားနေခြင်းကြိုးစားရင်ခီးမရောက်အမှန်ကိုရောက်ပါစေဆိုပြီးတော့စေတနာကောင်းနဲ့ပြင်ပေးဒီတော့ပြောလိုက်မယ်ဒါဒီအာဇီဝဓမ္မကတိတာကြီးအရိယတိတာကြီးဆောက်တည်လှခြင်းရဲ့လိုခြင်းလှကြည့်ရဲ့လိုခြင်းအတတ်နဲ့မရတော့ဘူးလားဆိုတော့အေးသင်္ဏမီသင်္ဏလာရအခုလက်ကတိတိကွာလို့ရှင်းလို့ဥသိကိစ္စကပြုတ်လို့ယုဒမအနန္ဒမခန္ဓာငါးပါးပရမသဘောတရားတော်ကြီးပြပြသားသားနားလေလို့သုလသောတာပန်အဖြစ်ရောက်တော့အဲ့ဒီတိတာကြီးကဘုရားရှင်ကတောင်းလို့ရပါဘူးလို့အလိုလိုလားတူနော်မှန်ပါရဲ့ဆရာအဲ့ဒီသဘာဝလေးတွေလည်းမျက်မြင်ကိုယ်တွေ့သိကြရအောင်စောစွာလို့တန်ပြီးတော့လန်ထွက်မသွားကြပါနဲ့လို့အဲ့ဒါကာမီလန်ထွက်သွားတဲ့ပုံကိုကြတော့အကျိုးရုပ်သွားတယ်ခင်ဗျာမဒီသီလမခံမဲနဲ့အလိုလိုလားတီလောက်တဲ့အချိုးကိုမိမိရောက်ပါရဲ့သားနဲ့ဒီလိုဒေါသခံပြီးတော့မန်နဲ့ပြန်ဆင်းသွားတဲ့အတွက်ခင်ဗျာမသွေးစွားနဲ့မသေးမချာမရေမရအချင်းမျိုးရောက်သွားကြတယ်နော်မှန်ပါရဲ့ဗျာဒါကြောင့်လဲတို့လူစုကဘာဖြစ်ဖြစ်ပြောလိုက်ဆင်ញင်အောင်စဉ်းစားအောင်ဝေဘာအောင်ကိုယ်ပိုင်ညာနဲ့ကြံစည်စဉ်းစားအောင်မရဘူးမဖြစ်ဘူးမနိုင်ဘူးမပိုင်ဘူးပိုင်တဲ့ပုဂ္ဂိုလ်တန်စီကမေးဒုညာထံတယ်မရှင်းရင်ရှင်းအောင်လာပြီးတော့မေးပေါ့နော်ဒါတော့မှန်ရင်ယူရမယ်မှားရင်ဝန်ခံပညာရှိတဲ့ဘောဘာလို့အမားတွေကိုမှားမှန်းပြည့်နေဇွတ်မိပြီးလှုပ်ချင်တာတော့ဒါကျေးဇူးများကျေးဇူးမများတဲ့ပြည့်အပြစ်တွေများမှန်နာရဒါကြောင့်တရားတရားစစ်တရားမှဆိုတာလွယ်တယ်မောင်းမိတယ်တမနာမှရှားရှားကြီးမှရှားတရားစစ်တရားမှတို့ဓာရီများတွေတေတုတေရအောင်များတက်အောင်ကားနဲ့မပြတ်သားတဲ့အလုပ်တွေနဲ့ဝေးလေကြောင်ပန်းနဲ့ဓာရီအဟုတ်မှပြီးတော့ကိုယ်ကလည်းညံမပြီးတော့ဒီလိုပလီရင်နဲ့ပလီလာတဲ့အလုပ်တွေအဟုတ်မှပြီးယူပြင့်ကြပွားများအားထုတ်အလုပ်လုပ်တော့ရသလားဆိုရလဲမရတရားမဟုတ်ပဲကွာနော်မှန်ပါရဲ့ဆရာဒါကြောင့်ပညာရှိတွေအမတန်များကြတဲ့ခကြီးပါလို့တခြားမျိုးကစားလို့ချင်းတို့ကမနိုင်ငံမှာပခုတ်ကူကပို့ပြီးတော့များတယ်ပညာရှိဟုတ်လားစိတ်ကနိုင်တယ်မေးမြန်းနိုင်လဲစုံစမ်းနိုင်လဲထောက်လန်းနိုင်အချိန်မီအချိန်မီဒါပြီးလို့အချိန်တိုင်လဲတိုင်အနောက်တိုင်တကယ်ပရိယတ်တိသာသနာကြီးထွန်းနေတဲ့မြို့ကြီးဖြစ်ရတဲ့ပို့ပြီးတော့ခုတန်းပူမြင့်ဘာကြောင့်လို့ပါဠိတက်ကတော်ကြီးတွေဖွင့်လို့ဓမ္မဆရာတန်းကြီးတွေအောင်လို့
ရှိပြီကဘွေရင်ယူတဲ့ပုံကူလေးအလော့လော်များနေကုကကြီးနော်မှန်ပါတယ်ဗျာအဲဒါကြောင့်ပညာရှိတွေတောက်တောက်လဲအောင်များနေတဲ့မြို့ကြီးမှာအချင်းချင်းမဖြစ်ကြပါဘူးနဲ့ကိုမပိုင်ရင်ပိုင်တဲ့ပညာရှိချမ်းရှိကမေးများပေါ့စုံစမ်းထောက်လန်းမှန်နာရပါလိမ့်မှန်နာရမှာအကျိုးများအကျိုးရှိဟုတ်လားမှန်ပါတယ်ဗျာဒါကြောင့်အာယုဝဓမ္မကတိလာကိုထောက်ကြည့်နေတဲ့ပုဂ္ဂိုလ်များစေတနာညှို့တော်စေတနာကွက်တော်စေတနာပြက်တော်ဖြစ်စည်းတဲ့အနေအားပြောနေတာမဟုတ်ပါဘူးတဲ့ပေးနေတာနော်ဒီတော့ဒီကပြောထားတဲ့အိဗယ်လေးတွေသေချာစဉ်းစားစဉ်းစားကြည့်ကြည့်သေချာရအခုနအာဇီဝဓမ္မကတိလာသောက်တည်တဲ့ပုဂ္ဂိုလ်များရည်ရွယ်ချက်တော့သူရှိလက်ထက်တည်းကငါတော်တော်ကြာပါပြီမိမိနဲ့ရင်းနှီးလာလို့ချင်းအာဇီဝဓမ္မကတိလာသောက်တည်တဲ့ဥပုံတွေကြတွေ့မကြမ်းကြတွေ့ရပါတိလာရလာရပါဗာဒီယသောက်ပြီးဘယ်နှမလို့ငါ7ပါးလား7ပါးလားလူတွေသောက်ပြီးကြောင်းတိလာမေးအာယုဝဓမ္မကတိလာသောက်ပြီလားပြောတယ်ရင်းပြီးတဲ့လူကြတော့အာယုဝဓမ္မကတိလာသောက်ပြီလို့ဖြစ်တာပေါ့ကူမရဘူးရလုံးပြူးအဘယ်နဲ့မရမှာတော့ခုတောင်းလို့ပေးလိုက်ပေါ့ရလာခဲ့ပေါ့ဒီလေးပါဇက်ကတောင်းပါဇက်ကပေးဒါရတဲ့မှန်တာပေါ့ဒါပြည့်တဲ့ဒီလာမျိုးဆိုတာဒီလိုပုဂ္ဂိုလ်မျိုးတွေတောင်းယူလို့ရကောင်းတာပေါ့ပြီးကောင်းတာလည်းမဟုတ်ခါယူသောက်ပြီကြောင်းလို့ခါယူသောက်ပြီကောင်းလည်းပြီးတာလည်းမဟုတ်အကျိုးကြောင့်ဝေဖန်ပြောလက်ကမခံနိုင်မခံနိုင်တော့ညဉ့်ညီစီကလေးပေါ်တယ်တယောက်နဲ့တယောက်ဒါပြီးတဲ့မိတ်ဆွေရင်းဆိုတော့ချစ်ချင်းမြတ်တာအရင်ထားပြီးတော့တောင်းတော့မှာပြောတာစိတ်မရှိနဲ့ကျန်ကန်ကဒီလိုဒီလိုပြထားတာဒီပီလာမျိုးဆိုတာခံယူဆောက်ပြီးမှရတာမဟုတ်အလိုလိုလာတည်တဲ့ပီလာဘယ်ပုဂ္ဂိုလ်မျိုးလာတည်တာအရိယာများရဲ့ကိုရှင်တရားခေါ်တယ်ကြားရှင်းပြရရံပြင်းမှန်ပြေးပေါ့ကနော်မှန်ပါရဲ့ဆရာဟေးဒါရှိစီတဲ့ကဒီလိုပဲတယောက်နဲ့တယောက်ဖေးကမကန်နဲ့တို့များရောခဲ့ဆိုခဲ့ဘူးပါလေအခုတင်နာရောက်တော့တင်နာအပတ်စဉ်ဆိုသလိုပဲပထမတင်နာဘက်ကစားပြီးတော့၎င်းမဲ့ခင်တေကိုရှင်းပါဝင်လာပြီဆိုမှပြင်ပြညာမဲ့ခင်လိပ်ပါလဲအောင်ပြပြီးလာမဲ့ခင်အလဲသုံးလုံးတမဟောဇာတမကမနာတမအာယူဝဆိုတဲ့သုံးလုံးပေါင်းတော့ပြီးလာသလုံးကြဒီပြီးလာဘာပြီးလာတော့အရိယာပြီးလာမဲ့ပြီးလာအာဓိပြမစရိကပြီးလာအာယူဝသမကပြီးလာနာမည်ကြီးအများကြီးနော်မှန်ပါရဲ့ဆရာအဲ့လိုဖြစ်နေတော့ဒီပြီးလာကမှမေတ္တိလာအရိယာတိလာအာရိပြမစရိကတိလာအာဇိဝခမကတိလာလို့ပါနေတော့ထိုအာဇိဝခမကတိလာရဲ့အခန်းလေးမှာရှင်းမပေးလို့ရှိရင်အဲ့ဒါညုံတုတ်သွားတယ်နဲ့ဒီနော်မှန်ပါရဲ့ဆရာလက်ဦးကြီးအုပ်ပြီးတော့ညုံတုတ်သွားရတဲ့တချို့တော့ဒါပြီးလို့အာအများမကြိုက်တာငါပြောအောင်လေအများမုန်းသွားရောဒီလိုမလုပ်ကောင်းဘူးနော်မှန်ပါရဲ့ဆရာဒီလိုမလုပ်ပါဘူးတဲ့တရားတော်ဆိုတာတို့ဘုရားကုရမကြီးလောကပွင့်တော်ပူဇင်ခါတော့ဘယ်နဲ့တက်လိမ့်ဘလူကတက်ပြီးရှာမရပြည့်လားပြည့်အောင်ဘုရားတော်ရဲ့စီဟုတ်လားမှန်ပါရဲ့ဗျာကျန်ရမြလူတွေကအန္တပုတ္တုရှင်တွေဆိုတော့ရံသူကြီးပဲဒါပြီးတဲ့ဟာငါဒီတရားငါမြင်တဲ့တရားကြီးချဟောလိုက်ရင်လောကကြီးတစ်ခုလုံးငါမုန်းသွားလိမ့်မယ်လူလောကနတ်လောကဗြဟ္မာလောကအန္တလောကကြီးတစ်ခုလုံးငါမုန်းနေမယ်လို့ခရီးဆောင်ရလားမှန်ပါအောင်ဗျာဒီအဲ့ဒါကရုဏာတပြတ်တမ်းနဲ့ခေါ်ရမာကရုဏာတလို့ဒါလူရင်းပါပဲလို့ဒါတော့အမှန်ကသိစေခြင်းနဲ့သန္တာရုပ်တရားဖြင့်ငါပြမရပြီကြံတစားကြတော့ရမယ်ဆိုတဲ့အနေအားဖြင့်တို့ညဆော့ပြကိုရောမြမုံနာချစ်တာပဓာနာမတောင်းမှန်နာကိုကြည့်ကြအောင်ပြပြီးတော့သတ္တဝါများကျေမသွားလို့ကနော်မှန်ပါလေဆရာဒီကူလည်းဒီသဘောလိုပဲဒါညဆော့ပြကိုရောမြကြီးပြတော်မူတဲ့နေပြီးတိုင်းလိုက်ရမယ်လို့တရားနဲ့ပတ်သက်လို့ရှိရင်အာရီလေးပါမလိုက်စားကောင်းမမှန်နာပြောကောင်းမမှန်နာဟောမယ်မမှန်နာပြောမယ်ဆိုဓမ္မကံအဓမ္မကံလို့အဓမ္မကံဓမ္မကံနာလို့မဟုတ်တာအဟုတ်လို့ဟုတ်တာမဟုတ်လို့အဲ့ဒါအဲ့ဒီလေးပါလိုက်စားပြီးဟောပြီးပြောပြီးကတော့စေနာကြောက်ကြကောင်းအမနာဆိုးရတယ်ဆိုတာမှတ်တယ်။ဒါတရားဟောတယ်တရားပြောတယ်တရားပြတယ်ဆိုတော့လွယ်တယ်မောင်းတယ်စေနာလေးနည်းနည်းတိမ့်သွားရင်ပြည့်အဲ့ဒါအဝိဇ္ဇိတေချာကြည့်တာတစ်ခေါက်တည်းမကောင်းနှစ်ခေါက်သုံးခေါက်သွားတယ်နော်မှန်ပါရဲ့ဆရာ။ဒါတို့ကတ္တဗန္ဓဆရာပြကိုရမလက်ကတော့ကပိလာယံဆိုတာဒီတိုင်းဝိတုတဝိဇ္ဇိပြနှစ်ဝိဇ္ဇိမရှိပါဘူးလူလိုက်ပြောတယ်မို့လား။ပြောရဲ့ဆရာ။မင်းလွယ်ရတာလွယ်ရတာပေါ့ကွာ။ခကြီးဆိုင်လို့အဲ့တော့ပြင်မာတဲ့အပြင်မျိုးတော့ကြတဝိစီပေါ့ကွာတဝိစီပြနှစ်ဝိစီမရှိဘူးလူမိုက်ကကျင်းကျင်းလားကျင်းပါလေဆရာလူမသိလို့တဝိစီပြနှစ်ဝိစီကိုရှိနော်မှန်ပါလေဆရာနှစ်ခါပြန်ကြတမနာကြောက်ကြကောင်းတဲ့အပြင်များဒါကပိလာရရင်ရသော်ပြကိုရောမြသာသနာတော်မှာဝင်ပြီးတော့ထားနေတော့ပရိယတ္တိယတော်တော်ကျွမ်းကျင်တော့တကယ်ပိရိကပါဘူးဆိုတော့အားလုံးရောသင်္ဃာတော်မြတ်လူကြောက်ရတယ်လူတော့ပိရိကစွန့်ရတာမရှိတော့လူထောက်တန်းကြောက်ကြသူရောက်တိုင်းရောက်တာဒီလိုဖြစ်သူများကဟောတာကဓမ္မခံကျန်ကံဒီလိုဆိုထားပါဠိဒီလိုတွေ့ထားဒါဓမ္မခံအစ်စ်ပဲဒီလိုယူဆမှာသူကမဟုတ်ဘူးဆောက်ထားလိုက်တယ်သူများကဓမ္မခံဆိုဟုတ်ဘူးဒါအဓမ္မခံဒါဓမ္မခံအစ်စ်မဟုတ်တာအဓမ္မခံခေါ်တယ်သူကတကြွတဲ့ပုံကိုဆိုတော့ဟိုလှည့်ဒီပတ်ချိန်ချောက်လို့
ပါဠိဘာသာတွေဒိုးတဲ့နဲ့ရွတ်လိုက်တော့တပတ်သားလွန်းတော့အဟုတ်မှဟုတ်ကလားဓမ္မကံအဓမ္မကံပြောင်းဟောတယ်ဒါအဓမ္မကံမှာလို့တပတ်သောပုဂ္ဂိုလ်ကသူတို့ပြောကြတာပုဂ္ဂုတာဓမ္မကံအစ်သူကအဓမ္မကံကိုဓမ္မကံပြောင်းလုပ်ပြတယ်ဇာတတကူကနော်အဲဒီလိုသာသနာ့ကြီးမှာ၆ချားနေလိုက်တာတော်တော်ကြီးကိုပဲခရီးကြရဲဆိုတော့သူများဓမ္မကံဆိုရင်သူကအဓမ္မကံသူများအဓမ္မကံဆိုသူကဓမ္မကံဒါနဲ့ပတ်သက်လို့ငါသင်္နဖွင့်စား၃နှစ်လောက်ရတော့ပြားပြီးဆရာတယောက်ပညာရှိပညာရှိသူတော်ကောင်းတွေသူကပြောလာဆိုတာနဲ့ဥပဒနာတွေဟာတွေယုတ်တန်တန်ခန္ဓာတွေကြတော့သူကလည်းသူ့ကိုလူသားကြီးမှားပြီးတော့တော်တော်လေးကြွာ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 းသွားသွားနေနေတာပေါ့ဒါလည်းဒီဥပဒနာအကြောင်းတွေပါနေတဲ့ပတ်သက်တော့ပြောကြဆူကြတော့လူငယ်လူရွယ်တွေပြောတော့သူကပါကြောလို့ဟေးသူများကဝိပဿနာကိုခဏနဲ့ရတယ်လို့ဟောရင်ငါမရတဲ့ကံနေပြောမိသူများကဝိပဿနာကိုခဏနဲ့မရနိုင်ဘူးပြောရင်ငါရတဲ့ဘက်ကနေပြောမိအောင်မယ်အားရလို့နော်မှန်ပါရဲ့ဗျာအဲ့ဒါကိုပြောတယ်ဗျာကိုနားမယ်ကြောက်ဒါပြောမှမသိဘယ်ရောက်မှမသိခင်ဗျာပြောတာပဲအဲ့ဒီကပိလရဟန်းကြီးလက်ထိုးဒီပါပဲသူများကမှန်တယ်ဆိုရင်သူကအမှန်ဒီကမှားတယ်ဆိုသူကအမှန်ဒါဓမ္မကံကိုအဓမ္မကံပြောင်းလုပ်တယ်အဓမ္မကံဓမ္မကံပြောင်းလုပ်တယ်သာသနာတော်ကြီးစောက်ကြနေလိုက်တာတော်တော်ကြီးကြာနောက်တော့အဲ့တိုင်းနေပြီးတော့ပြေးသွားတော့အဲ့ဒီမဟုတ်မှမှဖောက်ပြန်တဲ့ဟောမှုပြောမှုတွေပြမှုသားမှုတွေကြောင့်ဒဲသွားလဲဆိုတော့အဝိဇ္ဇိတုတ်တုတ်ပြီးသွားတယ်ရှေ့ဆက်ပြန်ပြီနော်မှန်ပါရဲ့ဗျာဒါဒီနောက်ချက်လေးတည်းနဲ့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 အဲကပိလရာပြေးပြီးရှားလိုက်ကြတော့အဝိဇ္ဇိဆင်းသွားဝိဇိကြတော့ဝိဇိရဲ့အဲ့တိုင်းနေပြီးတော့ဝိဇိကကုံတော့ပြန်ပြီးတက်ပြန်ပြီးတက်လာတော့ဟောနီမြေထဲမှာရှင်အစင်းရှိတဲ့ငချင်းကြီးလာဖြစ်ကြအဲ့ဒါရှင်အစင်းရှိတာတကားဟောပါဦးဗိဒိကကိုသင်အားလစ်ပြက်ပို့ချပေးဘူးတဲ့ကုသိုလ်ဒူးတဲ့ကမ္မနာလှအာမြေထဲမှာပိုက်ကုန်နေတဲ့ငါးဖိုင်းတဲ့ပိုက်ထဲလာပြီးတော့ကမ္မနာလှတာနဲ့ဝမ်းမတပါနဲ့တို့ဘုရင်မင်းများဆက်မဲ့ဆိုတော့ရွှေစင်းရှိတဲ့ငချင်းကြီးလေဝင်းနဲ့ထည့်ပြီးတော့အပေါ်ကတက်နေဖုံးတာအဲ့ဒီငချင်းကြီးကပါးစားဟလိုက်ရင်အသက်ရှူလိုက်လေဘောလူတွေမနေနိုင်လေဘောလူမပြောနဲ့ကမ်းဘောလူတွေမနေနိုင်ဘာဖြစ်လဲအမတန်မကောင်းတဲ့အနန္တီထွက်လာပုတ်တော်နန်းနေတဲ့အဲ့ဒါကံကျွန်းအဝိဇ္ဇိခံပြီးဒါအကျွင့်ကြံလေးခေါ်အငွေ့ပဲကလေးခေါ်ကံကျွန်းတော့ပေးကြကြည့်တပည့်သောပုဂ္ဂိုလ်သူပစ္စကထွက်လာတဲ့အနန္တမခံနိုင်ပုတ်တော်နန်းလို့အစင်းကတော့လှလိုက်တာရွှေအစင်းကနော်အဲ့ဒါနဲ့လေဘောကတန်ဃာကြီးများကဟာငချင်းကြီးအစင်းသားလှတယ်ကွာပါဇက်ဟောက်လိုက်တဲ့အခါအနမခံတယ်သိပ်ပုတ်တာပဲသိပ်ဆိုးရတာပဲအများကညည်းရတဲ့အပန်လေးသူကကြတော့ရုပ်တရားပြည့်ဝင်းနဲ့ပဲလက်ဖြစ်ချာငါကံဆိုးလိမ့်ရင်အစင်းကြီးပကားတော့ရွှေအစင်းဒါပြည့်ငါခံတယ်ဖွင့်လိုက်တယ်ဖွင့်လိုက်တိုင်းလူလူလေးပါငါအနမခံနိုင်အောင်ဆိုးရတဲ့ငါအမတန်ဆိုးရတဲ့အကျိုးတရားတွေပေးနေပါလားဆိုပြီးတော့ဝင်းနဲ့ပဲလက်ဖြစ်မကျင်းကြီးကဝမ်းနဲ့ပဲလေဖြစ်လို့ထပြီးတော့နှလုံးမသာတဲ့ဒေါရအချိန်နဲ့ခုံလိုက်တာခေါင်းနဲ့အပေါ်ကဖိထားတဲ့ကတ်ဆောင်နဲ့သွားတိုက်ချက်ချင်းသုတစီကြအဝီစီတစ်ခေါက်ပြန်ချတယ်ပထမခါလာတူဝီစီမဟုတ်လားမှန်ပါရဲ့ဆရာနောက်တစ်ခါပြန်ချတာတူဝီစီမဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါလူမိုက်တွေနားလည်လို့ကျင်းတာတူဝီစီပြင်နူဝီစီစီပါကလှုပ်တယ်လှုပ်ပါကွာဆိုတာအလဲကားပြောတာနှစ်ဝီစီကိုရှိတယ်နော်ဒီတော့ဒီအာဇီဝဓမ္မကသီလဆိုတာဘာဖြစ်လို့ဒီကွက်ထည့်ပြောလဲဆိုတော့အာဇီဝဓမ္မကသီလအခန့်ရောက်လို့ပဲပြောရအောင်အာဇီဝဓမ္မကသီလရဲ့အတိတ်ပဲနားရပါစေလို့ဒါကြောင့်တမ္မဝါစာတမ္မကမ္မနတမ္မအာဇီဝဒီသုံးလုံးပေါင်းလို့ရှင်သီလစလုံးကြဒီသီလပါသီလမဲ့သီလခေါ်အရိယသီလခေါ်တယ်အာရိဓမ္မစရိကသီလခေါ်အာဇီဝဓမ္မကသီလခေါ်ပါတယ်လေးမျိုးကနော်အဲ့ဒီလေးမျိုးမှာသီလအနေဒါပဲနဲ့နေတော့တခြားတော့မဟုတ်ပါဘူးတမ္မဝါစာဝစီ34ပါးရှောင်ကျင်တာရဲ့တမ္မကမ္မနာကာရီ33ပါးရှောင်ကျင်တာ9ပါးမလို့လား9ပါးပါဗျာပြီးတော့မှအောင်နာတွေမိစ္ဆာဇီဝဝေဒောင်းတွေတိခါပဒံတွေဖြတ်လိုက်တော့အဲ့ဒီ9ပါးနဲ့ဖြင့်လုံးလုံးကြီးအသက်မမွေးတော့ပါဘူးတဲ့မဟုတ်လားမှန်ပါရဲ့ဗျာမိစ္ဆာဇီဝဝေဒောင်းတွေတိခါပဒံတမာရီရာပြီဒီ9ပါးနဲ့ဖြင့်လုံးလုံးကြီးအသက်မမွေးတော့ပါဘူးအသက်မွေးခြင်းမှရှောင်ကျင်ပါ၏ဟုတ်ကဲ့လားမှန်ပါရဲ့ဗျာအဲ့ဒီတော့ကာယံသုံးပါးသူများအသက်တာသူများဥစ္စာကိုသူများအိမ်ရပြင်းမှဆိုတဲ့အလုပ်ကြီးဘုဒ္ဓဝါဒလိမ့်ပြီးအသက်မွေးတာတွေပြိတ္တနာဝါစာဂုံချောတာတွေပရုဒ္ဓဝါစာကြွားသောစကားကျန်တဲ့စကားပြောဆိုခြင်းတမ္ပပလပဝါစာအနက်တရာကျင်းတဲ့သင်ခြင်းသောစကားပြောဆိုခြင်းမက်နဲ့ဖူးနဲ့ဖီလာဖြစ်တဲ့စကားပြောဆိုခြင်းအစိတ်အထိပ္ပယ်အပြည့်
ဒီနေ့ကခုနမကြောင်လိုက်တော့ဒီခုနမလွင့်ပြီးသရမယ်ဆိုတော့ကိုနေရှင်တို့နေရအရိယာသီလကြီးလက်တို့ရလေသေးရဲ့ဟဲ့နေရှင်နဲ့လည်းနေရသည်ပွေလည်းကြည်ရသည်ညစာလည်းစမ်းရသည်သွားကျင်လည်းသွားလာကျင်လည်းလာလှုပ်ကျင်လည်းလှုပ်ရကိုင်ကျင်လည်းကိုင်ရဒီခုနမလုံပြီးတော့ပြီးသွားတာပဲအညတ်တွေအများကြီးထွက်တယ်ဆိုတော့အတိုးတွင်နဲ့တွတ်တွတ်ပြီးတော့မိမိဆောက်တည်နေကြဆိုတော့စစ်ပါလို့ဆယ်ပါလို့တကယ်တန်ဖိုးရှိတဲ့အမွန်နေပီလာကြီးတွေပြည့်ထားပြီးတော့အာယောသမကပီလာတော့ကောက်ကောက်ပေါင်းလိုက်ဆောက်ကြည့်နေကြနော်မှန်ပါရဲ့ဆရာနောက်လေးညပြောကြတာမဟုတ်လားအရင်နေနေနဲ့အမျက်ကြီးစားကျင်တယ်ဆိုတော့ကုံနေနဲ့မတူလားကွာတူပါရဲ့ဆရာအဲအရင်ကနေတယ်အမျက်ကကြီးကျင်တယ်အရင်ကတရားရင်းတယ်ဆိုတထောင်လောက်မြတ်ကျင်ဆိုတဲ့အတိတ်ပဲလက်သာလိုက်တာလဲလုံးလို့မြတ်လိုက်တာလဲအရိယာပီလာနေရာကြပဲဆိုအွက်ကောင်းပေါ့အဲ့ဒါကြိတ်နေကြတာပဲတို့လူကြီးနော်ဒီတော့သေးချာကြည့်သေးချာကြည့်မိစ္ဆာဇီဝဝေရမိသိက္ခာရတမာရိယာမိကာယကသုံးပါးဝစီကံ၄ပါးဆိုတဲ့ခုနှစ်ပါးသောမကောင်းသောအပြည့်မွေးခြင်းဖြင့်မမွေးတော့ပါဘူးလို့ဒီလိုခါယူဆောက်တည်သွားတာ။ဒါအာယောသမကတိလာခါယူဆောက်တည်တဲ့ပုဂ္ဂိုလ်တိုင်းသိပါလိမ့်။ဟုတ်လားမဟုတ်လားမိစ္ဆာဇီဝဝေရမိသိက္ခာရတမာရိယာမိမိစ္ဆာဇီဝအာယောစေတုငယ်သောအကြောင်းရှိသည့်ဖြစ်၍ကာယကသုံးပါးဝစီကံ၄ပါးထိဟုသောဒုစရိုက်ခုနှစ်ပါးနှင့်အဲ့တဲ့မိုးခြင်းမှာရှောင်ကျင်ရာရှောင်ကျင်ရောက်ဖြစ်တော့သိက္ခာဘုဒ္ဓအကျင့်မြတ်ကိုတမာရိယာမိကျင့်သုံးဆောက်တည်ပါ၏ဗမာလူကျမ်းတော့နော်မှန်ပါရဲ့ဆရာဝစီရိယ၄ပါးရဲ့ကာတိရဲ့၃ပါးရဲ့ပေါ့တော့9ပါးဒီ9ပါးနဲ့ပြန်တပြေတော့အဲ့မိုးတော့ပါဘူးခင်ဗျာဒီလိုမဟုတ်လားမှန်ပါရဲ့ဆရာဒီကြည့်ကြည့်သေးကြကြည့်ဘုရားရှိခါဦးဆောက်တည်ခါဦးဆောက်တည်တော့ဘာသာဖြစ်ငါစောစောပြောကြတယ်ဒုစိတ်ခွဲလေးမှတ်မိသေးလားမမေးရတယ်ဆရာပါဏာတိပါဒပြုတဲ့တတ်တယ်ဆိုတာတတ်ခရင်တူရလားမတူပါဘူးဆရာဒုစိတ်တန်တိနဲ့ဒုက္ခစုကတန်တိတူရလားမတူပါဘူးဆရာမမေးသေးလားမမေးရတယ်ဒုစိတ်တန်တိကဘယ်လိုအလိန်ကဘောပေါ့ဒုစိတ်တန်တိကဘယ်နဲ့တော့ဒုရစုကတန်တိကဘယ်နဲ့တော့ကျော်ကျော်ဘာဘာထွက်တတ်တာပါဆရာအော်ဟောရတာဒုစိတ်တန်တိလားမမေးရဆရာတနေ့တင်းနေတယ်ပေါ့ကတော့လဲတာပေါ့နော်မမေးရဆရာဒါပါဏာတိပါဒမဟုတ်လားမမေးရဆရာဟေးအသက်မိုးဟုတ်ကြလားမဟုတ်ပါဘူးဆရာဟုတ်ပါဘူးအပြောပန်းအနေအားဖြင့်ရုပ်ရှင်အပြည့်စားဖို့တောက်ဖို့ကြော်ဝဲစားဖို့နော်မှန်ပါရဲ့ဆရာအဲ့ဒါဒုစိတ်ပါဏာတိပါဒခေါ်ဒုရစီကတန်ကြီးလေးပြောသားမှာဒီညတဲ့အသက်မွေးရပါသေးဟေးဟုတ်ပြီလိုက်စင်ယူပြီးတော့တော့လိုက်နေတဲ့မုတ်ဆိုးဆိုတော့ကနော်မှန်ပါရဲ့ဆရာဒါကြတော့ဒီညအတက်တတ်တာမဟုတ်လားမှန်ပါရဲ့ဆရာခုနကတည်းကတူရလားမတူပါဘူးဆရာအဲ့သူကအာဇီဝဟေတုငဲ့ပြီးဖြစ်ပြီးအသက်မွေးခြင်းနဲ့အကြောင်းရှိတော့လို့အသက်မွေးဖို့နော်မှန်ပါရဲ့ဆရာဒါတည်းကလည်းအဲ့ဒါလေးမှတ်တာမှတ်တာဒါဒုရိုက်ခွဲလေးဒါကြောင့်စောစောကသင်ပေးတာလားအာယုဝဓမ္မကပြီလားဝင်ငါနီးပြီမက်ပြီလားဝင်ငါနီးပြီဒါမှနားတယ်ခိုက်ကောအာယုဝဓမ္မကပြီလားဆောက်ပြီးဆောက်ပြီးလိုက်ပါဏာတိပါဒဝေဒန်တေကာရဏမာရိအစဉ်တိုင်းဆောက်ဆူလားဆောက်ဆူလားအကုန်လုံးဆောက်ဆူလားခဏမှလည်းပြီးတော့နောက်ဆုံးကျတဲ့မိစ္ဆာဇီဝဝေဒန်တေကာရဏသမာရိယာမီဟာဒါကမိစ္ဆာဇီဝဝေဒန်တေကာရဏသမာရိယာမီဆိုတော့ကုံရောဗမာလူကြားလိုက်တော့ဘာလို့ကာယကသုံးပါးဝစီကံ၄ပါးသို့ဒုရိုက်ခုနှစ်ပါးနဲ့အသက်မိုးခြင်းမှာကြောင်ကျင်မာကြီးဖယားဒီလိုမလားအဲ့ဒါဒုရစီကခုနပါးကြောင်းသွားတဲ့ခေါ်နော်ရှိပြီးတော့စဉ်းစားကြည့်တာဒါဖြစ်ရဲ့အာဇီဝဟေတုငဲ့တဲ့အနေအားဖြင့်အသက်မွေးခြင်းအတွက်တော်ဖြင့်ဒီကာယကံသုံးပါးနဲ့ဝစီကံ၄ပါးကြောင်းပါ ਈ အသက်မွေးဖို့မဟုတ်တဲ့ကာယကံသုံးပါးဝစီကံ၄ပါးကြတော့မကြောင်ဘူးဆိုတဲ့အတိတ်ပဲတဆုံးထွက်နေဦးလားနားလဲနားလဲဦးဗျာအေးအောက်တာဒိဋ္ဌိကြီးလဲခေါ်တယ်ဗျာဋ္ဌိတွေကကြီးလဲခေါ်တယ်ဒါစကားတူပြောမယ်လူချောက်လမ်းချောက်သွားဟောဒီအရှိ့ချောက်သွားအရှိ့ရဲ့ချောက်သွားနော်မှန်ပါရဲ့ဆရာမြင်လားမြင်ပါရဲ့ဆရာကြည့်ကြည့်ကြည့်ငါပြောတယ်တန်းပြီဟောအရှိ့ချောက်လမ်းချောက်သွားတယ်အရှိ့ချောက်သွားလူချောက်ကြည့်သားဟောဒီတောင်ဘက်ကလူကသိအသားကြည့်ပါဟုတ်လားတောင်ဘက်ကလူကသိအသားကြည့်ပါညဘက်လူတော့ငါကားပြောဦးနော်ပြောအောင်ဆရာတောင်ဘက်ကလူကသိအသားကြည့်ရတယ်ဆိုတော့ညဘက်လူကဘာဖြစ်မဲရဲ့ဆရာအဲငါပြောရလားငါပြောရလားပြောမပြောရသေးသေးထွက်တယ်မို့လားဆက်ပါရစေဟုတ်ပါဟုတ်ကဲ့လားဟုတ်ပါရဲ့ဒီအဲဒါဓာတိတွေကหนีလဲခေါ်တယ်အောက်တာသိပြီหนีလဲခေါ်တယ်မပြောဘဲနဲ့ပြီးတဲ့ကိစ္စနော်မှန်ပါရဲ့ဆရာသုံးထွက်နေတယ်တောင်ဘက်ကလူကအသားသိပြူပါလဲကွာလို့ပြောလိုက်မြောက်ဘက်ကလူကမပြောဘဲနဲ့အသားမဲတယ်ဟုတ်ကဲ့လားဟုတ်နေပါရဲ့ဆရာဒီလိုသေးချာကြည့်ကာယသုံးပါးဝစီကံ၄ပါးပေါင်း9ပါးအဲ့ဒီ9ပါးနဲ့ပြည့်အသက်မွေးခြင်းအကြောင်းကြီးပြုပြီးတော့တပြေတော့မတတ်တော့ပါဘူးခင်ဗျာအသက်မမွေးတော့ပါဘူးခင်ဗျာမလွန်ကျူးတော့ပါဘူးခင်ဗျာဆိုတော့အသက်မွေးမှုမဟုတ်တဲ့ဒုရဲ့အနေအားဖြင့်အပျော်ပါအနေအားဖြင့်လွန်ကျူးမယ်ဆိုတဲ့အထိပဲထွက်နေဦးလားထွက်လာပါရဲ့ဆရာနားလေလားနားလာပါရဲ့ဆရာလဲပြီလားလဲပါပြီဆရာတော်တော်ကဒုရဲ့နဲ့ဒုရဲ့ဆိုတော့ကွဲလား
ွဲရအေးဒါဒုရဇီဝနဲ့ကြောင်းသွားတာဟုတ်ကောနော်မှန်ပါတယ်ဗျာဒုရဇီဝဒုရအာဇီဝသမားကြီးကောင်းတာနော်ပေးကြမပေးကြမတော့ကြတော့လိမ့်ပါမလဲတော့နှခမ်းကြီးဇူအောင်ဇူအောင်လုပ်နေတဲ့တောင်ပြစ်တဲ့ကြောက်ပြစ်တဲ့တို့တကယ်လုံးကခံလာတာပါညာတို့ဖြစ်နေဦးမယ်ပေးကြမပေးကြမဒီတော့မိစ္ဆာဇီဝဝေရနေသိက္ခာနာသမားကြီးကပဲနှုတ်ကမြက်ပြီးတော့ဖွေလိုက်ပြီတဲ့ဒီကြိုင်နဲ့ဘုရားရေတော်ဒီกายกา3บาวจีกา4บาปาณาติปาฏาเทนะกามิตุกุฏาวาระปิปุณาวาระพระุฏาวาระตัมปะปลาปาวาระอีกายกา3บาวจีกา4บาป้องไล่တော့9บาโท9บาတော့ดุษย์ใหญ่เตียรี่เนี่ยဖြင့်ตะบี้တော့อะเต้มวยจิ้มมาจ่องจิ้มบาอยู่พะยาอะเต้มะมวยတော့บาอยู่พะยาดีนี่พุดีนี่พุเนาะมามาเลยเสียเอ้ดิรู้นี่นี่โซท่าได้ขายผ่องดีจ้ะได้ศีลอธิเบยดิรู้ถั่วล่ะတော့ตูไม่ติดจ๋ากูเด้တဖက်ကအစွန်ကြီးပဲနဲ့ထွက်နေလဲဆိုတော့အသက်မွေးမှုမဟုတ်တဲ့ကာယကံ၃ပါးဝစီကံ၄ပါးကြတော့တွေ့ရင်တော့နှံလိုက်အောင်ပါပဲဘယ်လိုမဟုတ်လားမှန်ပါရဲ့ဆရာဟုတ်ကဲ့လားဟုတ်ပါတယ်နားလည်လားနားပါရဲ့ဆရာဒါပဲပေးသားကြည့်ဒီသီလဟာဝေရဏိသိက္ခာပဒံလို့ကျန်ကလည်းမပါဘူးဝေရဏိသိက္ခာနာသမာရိယာမိသိက္ခာတို့အနည်းအားဖြင့်ဟောက်ပြီတယ်ဆိုတဲ့ပါဠိလမ်းပါဘူးရှင်းလို့ရှိပေးသေးသားကြည့်ဒါဒီသီလဆောက်ကြည့်တော့ဘယ်လိုဖြစ်ဒီသီလဆောက်ကြည့်တော့အခုနပြောသလိုပဲတဲ့ဆောက်ပြီးတော့သီလဆိုတာနှစ်စွန်းလုံရတယ်တဲ့ဘယ်လိုနှစ်စွန်းလုံရဒုစရိုက်စွန်ရောတူရာဇူဝဇွန်နှစ်စွန်းတော့လုံရနော်မှန်ပါရဲ့ဗျာနှစ်စွန်းမလုံရင်ခိုင်ဝီဆောက်တည်ကောင်းတဲ့သိက္ခာပုတ်တတ်တယ်သီလမျိုးမဟုတ်ပါဘူးတဲ့ဟုတ်လားမှန်ပါရဲ့ဗျာသာကြီးကောင်းတယ်နော်ငါးပါးဒီလခါပြမပေးကြကြည့်ကိုကိုတိုင်းငါးပါးဒီလခံနေကြတယ်ဘယ်နဲ့ဒီပြန်နဲ့ခံကြတော့ငါးပါးဒီလခံတဲ့ရည်ရွယ်ချက်လေးပြန်ကြည့်ရအောင်တို့ညအေယာဝင်ငါးပါးဒီလခံတော့အနေဆုံးမနေ့အေယာထငါးပါးဒီလခံတော့ဆေးပြောက်ခင်အလင်းကြီးလေးပေါ့ကွာနော်မှန်ပါရဲ့ဆရာဒီလည်းကတောင်းလို့ကြပြီလားမရှိဟုတ်လားကိုခံတဲ့ငါးပါးဒီလအသေးလေးပြန်ကြည့်ဘုရားရှိခိုးမနေ့အေယာထဆေးမသွားခင်ပြည့်နာပါဖြင့်သွန်တော်ပန်တော်ကငါးပါးဒီလခံပါဏာတိပါဒဝေဒမေဒီကာရံသမာရိယာမိအာဒိနာဒါနာကာမိတုမိစ္ဆာစာရမှုသာဝါရာတူရာမိရမိစ္ဆာမာတဒါနာဝိရံပေကာရံသမာရိယာမိခာမိကံယပဏိပါဒသူများအပြတ်မတတ်ပါဘူးခရားအာဒိနာဒါနာသူများဥစ္စာမခိုးပါဘူးခရားကာမိတုသူများယံပြမပါဘူးခရားမှုသာဝါရာသူများမလိမ်ပါဘူးခရားတူရာမိရမိစ္ဆာမာတဒါနာသေတိရဲ့မတောက်ကြပါဘူးခရားခဏဟုတ်လားခဏပါရဲ့ဆရာအဲ့ဒီခဏလူတွေကိုခဏတဲ့ဒီကအထိတ်တွေကိုပြန်တွေးစားအဲ့ဒီ၅ပါးဒီလဟာအသက်မွေးမှုအတွက်တော့ဖြစ်ရင်ဒီ၅ပါးလုံးကိုတပြည့်တော်မလုတော့ပါဘူးလို့ဝေရမိသိက္ခာပဒံကြောင်းကျင်ဟာကြောင်းကျင်ရောကြောင်းကျင်ရောဖြစ်တော့သိက္ခာပုဒ်တော်အချင်းကြောင့်သမာဓိရမဆောက်ကြည့်လိုက်ဒီ၅ပါးစလုံးကိုတပြည့်တော်အသက်မွေးရာမွေးကြောင်းအတွက်ဖြစ်ငဲ့ကွက်တဲ့အနေအားဖြင့်မလွန်ကျူးတော့ပါဘူးကြောင်းကျင်ပါတော့မယ်အသက်မွေးမှုမဟုတ်တာအတွက်ကြတော့သူများအသက်လည်းတတ်ကြစီသူများဥစ္စာလည်းခိုးကြစီအိုးသူများအိမ်ရလည်းပြင်းမားကြစေသူများလည်းလိန်ကြစေသေဒီပြည့်လည်းတောက်စားကြစေအသက်မွေးမှုအတွက်ဟုတ်တာရဲ့အသက်မွေးမှုအတွက်မဟုတ်တာအသက်မွေးမှုအတွက်ကြောင်ကျင်တာကဒုရာဇီဝအသက်မွေးမှုမဟုတ်တာအတွက်ကြောင်ကျင်တာကဒုရက်ဒုံဒုလားမှန်ပါပဲဆရာအဲကိုခန်းနဲ့ငါးပါးဒီလားကိုကိုပြန်မေးကြတာတို့ခန်းနဲ့ငါးပါးဒီလားဟာဒုရာဇီဝသာကြောင်သွားသလားดูใหญ่ก็มาจองดูล่ะโตไปดูล่ะอยู่ว่าล่ะจองไปแล้วดูใหญ่ก็เชิญออกมาสุดแล้วอดิษฐ์เนี่ยปาล่ะอยู่เยอะแยะปาล่ะตาวันกันปาล่ะโตหมดอะแต่มวยหมดอะแต่มวยหมดอด้วยก็อะแต่มวยหมดอด้วยไม่หอดายอดีกันนาละกูรอโตจองออกมั้ยลูกดิโล2เพตะลงลงตัวเอาอยู่เยอะแยะปาล่ะลูกเปลี่ยนสินซะเนาะทีละวินิเสียทีละวินิเสียกูคันได้ทีละดีเลยกูบางก็ไม่ดีဒီတော့နားရလေရှင်ငါပြန်ပြောသေးတာကြီးသီလဆိုတာခံယူဆောက်ပြီးတဲ့သမာရဏဝိရိယသီလမျိုးဆိုတာအဲ့သိက္ခာပုဒ်တက်ပြီးတော့ခံယူဆောက်ပြီးတဲ့သီလမျိုးဆိုတာအဲ့သိက္ခာပုဒ်တက်ဆိုတာသိက္ခာပဒံပါလံသိက္ခာပုဒ်တက်တဲ့သီလခေါ်အဲ့ဒီသီလမျိုးဆိုတာအဲ့ဒုရဲ့အနေအားဖြင့်လည်းပဲရှောက်ကျင်တာပဲတဲ့ဒုရဇီဝအနေအားဖြင့်လည်းရှောက်ကျင်တာပဲတဲ့အစွန်းနှစ်ဖက်တို့အကုန်လုံသွားတယ်တဲ့နော်မှန်ပါရဲ့ဆရာဒါကြောင့်ငါးပါးသီလခံစင်ကာရေကပါဏာတိပါဒဝေရသိက္ခာရသမာရိယာပြီသူမသိလို့အထေရဘယ်လိုပါသွားတော့ပါဏာတိပါဒသူ့ရဲ့တက်ကိုတတ်ခြင်းမှာသူ့ရဲ့တက်တတ်တာကနှမျိုးရှိဘယ်လိုတော့စားယုံစားယုံတတ်တာကတစ်မျိုးမိမိအသက်မွေးဖို့အတွက်တတ်တာကတစ်မျိုးတွေ့ရဦးလားမှန်ပါတယ်ဆရာအဲ့ဒီတစ်မျိုးတော့အကုန်ပေါင်းတော့ဦးလားပါပါပါအေးဒါကြောင့်ပါဏာတိပါဒ
မိမိအပြက်မွေးဖို့အတွက်ငဲ့ကွက်ပြီးတော့သူတော်ဘာအပြက်ကိုသတ်ချင်းသို့မဟုတ်အပြောအပားအနေအချင်းဒေါသမချုပ်ကြီးနိုင်လို့သူရဲ့အနေအချင်းသတ်ချင်းဆိုတဲ့သူတော်ဘာအပြက်သတ်ချင်းနှမျိုးစလုံးမှာဝိရဏိတိတ်္ခာပရံရှောင်းကျင်ဟာရှောင်းကျင်ရောက်ဖြစ်တော့တိတ်္ခာဘုဒ္ဓအချင်းမြတ်ကိုသမာရိယာမိတတိယတော့ကျင့်သုံးဆောက်ကြည့်ပါဦးတတိယဘောက်လားပါပါပါဗျာအဲ့ဒါလူတိုင်းမေးကြည့်သူတို့ဒီအတိတ်ပဲတိတိခွားအောင်ပြောတယ်ဒီရဲ့ကနှစ်ခုလုံးပါပါဦးလားပါပါတယ်ဗျာဘလူဖြစ်ဖြစ်ငါးပါးဒီလားခန္ဓာခန္ဓာတို့ဗုဒ္ဓဘာသာပမာလူမျိုးတွေမေးဟာမင်းငါးပါးဒီလားခန္ဓာငါးပါးဒီလားနှစ်မျိုးရှိတယ်နော်ပါဠိပါတာသူတော်ဘာအဲ့လက်ဆိုတာနှစ်မျိုးရှိတယ်တဏိတင်နေမယ်ဒီတက်တဲ့နားကောင်ကြီးလဲကြည့်ပြီးတော့ဆက်ပြုတ်စားပြီးတတ်တာကအဲ့ဒါဒုစရတန်ကြီးခေါ်တယ်လိုင်စင်ယူပြီးတော့သူတော်ဘာအဲ့လက်တက်ပြီးတော့မိမိအဲ့လက်မိုးနေတာအဲ့ဒါဒုရယူကတန်ကြီးခေါ်တယ်မေကုခိုင်းနေတဲ့ငါးပါးသီလဘယ်လိုတော့ဟာဒုစရအတွက်ကြောင်းကျင်လားဒုရယူပါတော့ဟာသီလကြောင်းကျင်ရှောင်းကျင်တဲ့ဒုစရအနေအချင်းနဲ့ကျုံမတတ်ပါဘူးဒုရယူကအနေအချင်းနဲ့မတတ်ပါဘူးဘာမှလို့ရှင်းရင်ပြောရင်အသက်မိုးဖို့မဟုတ်တာလည်းမလုပ်ပါဘူးဟုတ်တာလည်းမလုပ်တော့ပါဘူးဒီလိုသိပြီထွက်တယ်မဟုတ်လားမှန်ပါရဲ့ဆက်အဲ့ဒီလိုနှစ်ပယ်စွန်းလုံလာရဲ့တဲ့ဒုစရစွန်းဒုရယူပါစွန်းနော်မှန်ပါရဲ့ဆက်ငါပြောတာနားလေနားလေပါရဲ့ဆက်လဲတယ်နော်လဲပါရဲ့ဆက်ဒါပြင်းငါးပါးဒီလက်ခိုင်းတော့ပါဏတိပါဒဝိရတိခန္ဓာသမารိယသူတော်အတက်ကိုတတ်ချင်းမှရှောင်းခြင်းမ ayi သူတော်အတက်တတ်ချင်းမှရှောင်းခြင်းလေဆိုတဲ့အဲ့ဒီပါဏတိပါဒလေးကသူတော်အတက်ရှောင်းခြင်းနဲ့နှမျိုးနစ်စမှာဘယ်မျိုးမရှောင်းတာလဲအကုန်လုံးရှောင်းတာပါဗျာဘာအကုန်လုံးနှမျိုးလုံးပါဗျာဘာနှမျိုးလုံးသူပြောတာသူဆိုင်သူဆိုင်နဲ့သူဆိုင်သွားဟေးဟုတ်ပြီမှတ်ရလားမှတ်ရပါဗျာအဲ့အဲ့ဒီလိုနှစ်စုံလုံးမှခိုင်းဆောက်ကြည့်ကောင်းတဲ့သိက္ခာပဒံတက်တဲ့သီလမျိုးခေါ်ပါတယ်တဲ့နားလဲနားလဲပါဗျာသိက္ခာပဒံသိက္ခာကိုတက်ပြီးတော့ခံယူဆောက်တည်တဲ့သီလမှန်ရင်လည်းပဲနှစ်စုံတုံးလုံရပါတယ်တဲ့နားလဲနားလဲပါဗျာအကယ်တမ်းဒီနှစ်စုံမလုံလို့သစွန်းထွက်နေလို့ရှိရင်ဘယ်တော့မှဒီသီလခံလို့လည်းမရဘူးတည်လည်းမတည်ဘူးနော်မှန်ပါရဲ့ဗျာဘာဖြစ်လို့သီလကိုသီလအင်္ဂါမပြည့်စုံဘူးတဲ့သီလလည်းမဟုတ်ဘူးတဲ့ဟုတ်ကလားမှန်ပါရဲ့ဗျာခိုင်ဆောက်ကြည့်လို့လည်းမရကောင်းဘူးတဲ့။ကောင်းပြီလားရဲ့။အခုနအာယုဝဓမ္မကသီလဆောက်ပြီ။ပါဏာတိပါဒဝေရသိက္ခာသမာရိယ။သူသိုးသွားတဲ့ပါဏာတိပါဒကြောင်းသွားတာကတခြားမဟုတ်ဘူး။အာယုဝဟေတု။အဲ့မွေးခြင်းနဲ့အကြောင်းရှိတော့အာယုဝဟေတုငဲ့ပြီဖြစ်။ဟုတ်လား။မှန်ပါရဲ့ဗျာ။လူတစ်ပါးရဲ့အသက်ကိုတတ်ခြင်းမှကြောင်းကျင်ပါ၏ဖရာဆိုတော့အဲ့မွေးခြင်းမဟုတ်တဲ့သူတော်ကအဲ့တပ်မှုလေးကတော့လုံအောင်မယ်ဆိုရဲအဆုံးကထွက်ပြီလားထွက်လာပါလေဆရာနော်မှန်ပါလေဆရာဒါပြီလို့သူကဒီတိတိကွာကဆိုထားတာတဲ့ဘိဿာရှင်ဝေရမတိခါနာတမာရိယံလေးရှေ့ကထုတ်ဖော်ပြီးတော့တာဝန်ခံတာတာတဲ့ဘိဿာရှင်ဝံဝေရမတိခါနာတမာရိယံအဲ့ဒါမပါရင်ညာရင်ရရင်ရအောင်ဒါသာမပါရင်ညာလို့ဖြစ်ချင်ပြုံးဟာငါဆိုတော့နှစ်ခုလုံးယူရပါတယ်ကွာဆိုရင်အတော်လားကွာနော်မှန်ပါလေဆရာအခုတော့မဟုတ်ဘူး၎င်းကာယကံသုံးပါးနဲ့ဝစီကံလေးပါးကိုအစဉ်အတိုင်းသိက္ခာပဒံတက်ပြီးခန်းလာပြီးနောက်ဆုံးပိဋကပိတ်ချလိုက်တဲ့အကုန်လုံးသိမ့်ကြုံပြန်ပြီးတော့လက်မှတ်ထိုးလိုက်တဲ့အောက်ကနေတော့ပိဋကစီဝင်ဝေရသိက္ခာနာသမารိယသက်တရားကြီးပေါ်နေပေါ့ကွာအသက်မွေးခြင်းမှကြောင်းခြင်းပါ၏အသက်မွေးခြင်းမဟုတ်တဲ့ဒုစရအနေအားဖြင့်တော့လုပ်ပြစေုံတို့မလဲဘူးလားမှန်ပါရဲ့ဆရာနားလဲပြီလားနားလဲပါပြီဆရာဒါပြန်ကောင်းပြီအဲ့ဒီဒီလားခါလို့တူရမှာဒါလည်းမင်းပညာရှိလုံမင်းဒီကြားခါလို့ရပါမလားမရတော့ပါဘူးဗျာဘာလို့မရတော့တဖက်ဆွန်းထွက်နေလို့တဖက်ဆွန်းကထွက်နေလို့ပါဗျာခုနကငါစိုးစိုးပြောတဲ့ငါမပြိလာခံပြီးလောက်မှနှစ်စွန်းလုံးရလားမလုံးပါဘူးဗျာခုနရေကိုခံထားတဲ့ငါမပြိလာနှစ်စွန်းလုံးနေမို့လားမှန်ပါရဲ့ဗျာဒူးကြိုင်အနေနဲ့လဲရှောင်းကျင်တယ်ဒူးရာဇီဝအနေအချင်းနဲ့ရှောင်းကျင်တယ်နှလုံးလုံးပါပေါ့လားပါပါပါဗျာအဲဒူးကြိုင်ဒူးရာဇီဝနှစ်စွန်းလုံးလုံတော့ကြောင့်ငါမပြိလာတော့ခံယူတဲ့ပြိလာအစ်စ်ဖြစ်တယ်တဲ့ခံလို့လဲရတယ်တဲ့နော်မှန်ပါရဲ့ဗျာဒါရတို့လူကြီးတွေငါမတိလာကခံသတိလေးထားကြနော်တော်ကြတော့ခုနပြောသလိုဒုရယူအတွက်တော့ဆောင်းကျမကြီးဖះလုံသွားနဲ့ဒုရယူအတွက်ကတော့ဆော်ပါအောင်မယ်ဆိုတဲ့အသေးပဲပါနေနဲ့နော်မှန်ပါရဲ့ဗျာဒီပြရရကုန်ပြောက်ဟုတ်ကုန်ပြုတ်ဒီတော့ရေကြက်တဲ့ပြလိုက်ခံတဲ့ကဒုရယူအနေအချင်းဖြစ်ဖြစ်ဒုရယူအနေအချင်းဖြစ်ဖြစ်နှစ်ပါးလုံးငါဆောင်းကျင်မယ်အခိုက်တာပေါ့ကနော်မှန်ပါရဲ့ဗျာနှစ်ပါးလုံးငါဆောင်းကျင်မယ်ခဏလေးခုအဲဒီလိုဒီရဆောက်ပြီးရဒီခုအာဇဝသမဂဒီရဆောက်ပြီးတော့ဒီလိုမဟုတ်ဘိဇာဇီဝဝိရမေတိကနာသမာရိယာမိဟောအောက်ကကိုယ်နဲ့မှထိုးထားအာဇီဝဟေတုငဲ့ပြီဖြစ်ပြီအသက်မွေးခြင်းနဲ့အကြောင်းရင်းရှိတဲ့အနေအားဖြင့်အမှားလို့ရှင်းပြောရင်အသက်မွေးမှုအတွက်တော့တပြည့်တော့ဆောင်ကျင်မှာဗျာအသက်မွေးမှုအတွက်ကတော့မလုံတော့ပါဘူးဒ
တယ်မဟုတ်လားမှန်ပါတယ်ဗျာအဲ့ဒါမွေးဖို့မဟုတ်တဲ့ဒုရဲ့အနေအထားကလုံးဦးမယ်ဆိုတဲ့အတိအကျပေါ်နေဦးလားပေါ်ပါတော့အဲ့ဒီဒဇွန်ထွက်နေတဲ့အတွက်ဒါခါယူဆောက်ပြီးလို့ဖြစ်ကောင်းတဲ့ဗီလာမဟုတ်ဘူးတဲ့ခါယူဆောက်ပြီးလို့သမာဓိနာဝိရဒီအနေအထားကခါယူဆောက်ပြီးလို့ရဆိုတဲ့ဗီလာကနှစ်စုံလုံးလုံရတယ်နော်မှန်ပါတယ်ဗျာဒါကြောင့်တို့လူသားများဘုရားကုရုဏာပေးထားတာ၅ပါး၈ပါး၁၀ပါးဟုတ်လားမှန်ပါရဲ့ဗျာခံဆောက်ကြည့်ကြပါကျင့်သုံးကြပါတဲ့လူများဆောက်ကြရတဲ့ဃာတပိလက်ခေါ၅ပါးရဲ့၈ပါးရဲ့၁၀ပါးရဲ့သုံးမျိုးကုန်းစားပေးကြတယ်မတတ်နိုင်အနည်းဆုံး၅ပါးဆောက်ကြည့်ပါတဲ့ဒါနဲ့တတ်နိုင်လို့ရှိရင်၈ပါးဆောက်ကြည့်ကြပါတဲ့ဒါနဲ့ပို့ပြီးတော့ကြိုးစားနိုင်၁၀ပါးဆောက်ကြည့်ကြပါတဲ့ဟုတ်မဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါကွာသုံးမျိုးကုန်းစားပေးထားတာတောင်ပဲအဲ့ဒါကြီးကျော်သွားပြီးတော့လောဘတကြီးဆိုသူကွက်ကြော်မြင်လိုက်တာလေအာဇုဝသမကပိလအရိယာဆောက်ကြည့်တဲ့ပိလမှာငါဆောက်ကြည့်ခြင်းနဲ့ပါပြီတို့အရိယာဆောက်တည်တဲ့အရိယာတိလာကြီးတဲ့ဆောက်တည်ရနေသေးအမျက်ကလည်းကြီးသေးနေကြတဲ့နေစားကြီးနဲ့စားသွားကြတဲ့ပွားပြောကြတဲ့ပြောလှုပ်ကြတဲ့လှုပ်အရာထက်ကလူရပါအတူဟုတ်လားမှန်ပါရဲ့ဗျာလက်တာချောင်ကြည့်မှုလည်းရသေးတယ်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါအရင်တည်းနဲ့အညာကြီးစားကြတဲ့လူလူရဲ့ပါအတူအဲ့ဒါဘုရားကုရုဏာပေးတဲ့၅ပါး၈ပါး၁၀ပါးကြိုက်တာဆောက်တည်ဖို့အမွှန်းနေပြီလားဒါကြောင့်ဝိသကအနာရဝိသရှိတဲ့ဘုရားလက်ထက်တော်ကသောတာပတ္တိမဲ့ညာရတဲ့အရိယပုဂ္ဂိုလ်ကြီးများရှင်မကြီးဒီနေ့ဥပုံနေဥပောဒရာဒေဝတာဥပုံနေဥပုံဆောင်အောင်ွားကြသည်အရိယာတွေအဖော်ပေါင်းနဲ့ထွက်ကြတာဝိသိမလူဦးရေခုနှစ်ကလေးရှိတဲ့ငါးအရိယအရိယာတွေအစ်စ်တွေနော်မှန်ပါတယ်ဗျာသောတာပန်တက္ကရာပုဂ္ဂိုလ်ဥပုံဆောင်ထွက်ကြဗာတိရသောက်တည်တော့7ပါး10ပါးနော်မှန်ပါတယ်ဗျာကြည့်ကြည့်ကြည့်7ပါး10ပါးအမောနေပြီလားဒါလည်းဆောက်ပြီကြအခုလူတွေဆောက်ပြီလေပြီလားတဲ့ဘာတူဒါလည်းဆောက်ပြီကြတန်းကလည်းကြာကြည့်ရပါဒီလိုက်ရှိတယ်အခုတော့ဒီလူကြီးတွေကဝိသကအနာရဘိန်ဆိုတဲ့အရိယပုဂ္ဂိုလ်တွေတဲ့ပို့ပြီးတော့ကွက်ကြော်မြင်ရအောင်နော်မှန်ပါရဲ့ဗျာဒါကြောင့်ဥပုံတွေဥပုံတွေဆောက်ပြီလေဆိုရင်ပဲဘာဖြစ်လာလဲအာဇဝဓမ္မကပြီလားဆောက်ပြီတဲ့ပုဂ္ဂိုလ်ကတော်တော်များအလေးထားလည်းတော်တော်ရှိဘာဖြစ်လို့လို့ဆိုတော့ခုနကပြောတဲ့တက်လက်တက်တာနဲ့ညလက်ညက်တယ်အတိတ်တွေကနော်မှန်ပါရဲ့ဗျာဒါပြီးတော့သူတို့ဆောက်တည်နေတာဒီပြည်ကခံယူခြင်းအခါတည်းကလုံးဝမရဘူးဆိုတော့နားလည်းချောက်ဟုတ်လားမှန်ပါရဲ့ဗျာနားလည်းချောက်ခံယူခြင်းအခါတည်းကမရပါဘူးဘာဖြစ်လို့လို့ခံယူကောင်းတဲ့ပြည်လားမဟုတ်ပဲတဲ့ဘာဖြစ်လို့ခံယူကောင်းတဲ့ပြည်လားမဟုတ်နှစ်ဖက်စွန့်လုံးတဲ့ပြည်လားမဟုတ်ပါဘူးတဲ့ဒုစိတ်တော့ဒုတာကြည့်ပါဦးနော်ဒုတာကြည့်ပါအတွက်သားပါသွားတဲ့ပြည်လားတဲ့ဒါကြောင့်ခံယူကောင်းတဲ့ပြည်လားမဟုတ်ခံယူတော့လည်းမရခံလည်းမခံကောင်းဟုတ်လားကြည့်ကြည့်ဘုရားကတော့ပေးတာလားအယုံဆုံးဆိုတဲ့ငါးပါးတရားအစနှစ်ပါးစွန့်လုံးပါခါယူခေါင်းတဲ့ပြီလာရသူတို့လားတို့နော်မှန်ပါရဲ့ဗျာရှင်းပါပြီလားခါယင်နှစ်ပါးစွန့်လုံးလားဒူးရဲဒူးရာယူအောင်နှစ်မျိုးလုံးပါဆယ်ပါပြီလားဒူးရဲဒူးရာယူအောင်နှစ်မျိုးလုံးလုံးဟောခါယူခေါင်းတဲ့ပြီလာများသိက္ခာပဒံလို့သိက္ခာကိုတတ်ပြီးတော့တမာရိယာမိတဲ့ဆောက်ပြီလာတဲ့ပြီလာမှန်တမာရဏဝိရဒီအနေရပဲပြီလာတွေဒူးရဲဒူးရာယူအောင်အနေရပဲအစွန့်နှစ်ပါးစွန့်လုံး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 သွားကြတယ်ဒါမှခံယူကောင်းတဲ့ဒီလခေါ်တယ်ခံလို့လည်းရတယ်ဆောက်ကြည့်လို့လည်းဖြစ်တယ်အခုအာယုဝသမကဒီလဆိုတာဒီလိုမှမဟုတ်ပဲပဲဒုရာစီဝအနေမလောက်တာအာယုဝအသက်မွေးမှုအတွက်သာကြောင်းသွားတာဒုရဲ့အနေအသက်မွေးမှုမဟုတ်တဲ့ကိစ္စတွေကြတော့ဒီခုနှစ်ပါးကိုလှုပ်ရှင်လှုပ်အောင်မယ်ဆိုတော့အစွန်းကြီးကထွက်တဖယ်စွန်းထွက်တဲ့အတွက်ခံယူလည်းမရကောင်းခံလည်းမခံကောင်းခံယူကောင်းတဲ့ဒီလလည်းမဟုတ်ပါဘူးနော်မှန်ပါရဲ့ဗျာဒါဒီဒီလဘယ်နဲ့ဒီလတော့ဒါအရိယဒီလခေါ်ဘယ်လိုရည်ရည်ပြီလာတော့မဲ့ညာရာသေးခဏမဲ့ညာရာသေးခဏမဲ့ညာရရှေ့ဖို့မှာထိုမဲ့ညာရတဲ့ပုဂ္ဂိုလ်အလိုလိုလာပြီးပြီးတဲ့သီလပါတဲ့မခားပါဘူးနော်မှန်ပါရဲ့ဆရာအလိုလိုလာပြီးတဲ့သီလပါတဲ့ဒါကြောင့်ဒီသီလဘာသီလခေါ်လဲမဲ့သီလလည်းခေါ်ရဲ့အရိယသီလလည်းခေါ်ရဲ့အာဇီဝသမကသီလလည်းခေါ်ရဲ့အာတိဇမသရိကသီလလည်းခေါ်ရဲ့အာရိဓမ္မသရိကဆိုတာတကားမူအာရိယအစဓမ္မသရိကမဲ့ညာမဲ့ညာဤအစအလိုလိုရတဲ့သီလဒါမဲ့ရတဲ့ပုဂ္ဂိုလ်များကိုကျင့်အနေအားအလိုလိုလာတည်ခေါ်နော်ဒီကားလေးကနည်းနည်းရှုပ်ကျင်နော်နည်းနည်းလေးလည်းညားတယ်နည်းလေးရှုပ်တယ်နည်းနည်းလေးခက်တယ်ဒါရဲ့တို့အာရိယဓမ္မကသီလဆောက်တည်တဲ့လူတွေကြကြကြီးစဉ်းစားရင်မှတ်သားမှာနမူနာလေးတစ်ခုပြောမယ်အာရိယဓမ္မကသီလဆောက်တည်တဲ့လူတွေဘယ်နဲ့တူလဲဆိုတော့ဘာနဲ့တူလဲဆိုတော့တို့ဘုရားလက်ထက်ကဘုရားတိုင်းတွေသိပ်ပေါ်တာဘုရားတော်မဟုတ်ဘုရားသူဖြစ်အောင်နေသိပ်ပေါ်တာဘုရားပွင့်ရဘုရားလုံးမဂ္ဂရီကောလာလာပူရဏကသဗ္ဗအစိုက်တဲ့သာသနာတော်မှာအပဖြစ်ကြတဲ့အညတရာဣတိအစိုက်တဲ့ပုဂ္ဂိုလ်ကြီးကိုယ့်ကိုဘုရားဝန်ဆောင်တဲ့ဂိုင်းကြီးအများကြီး
နော်မှန်ပါလေဆရာသူတို့လည်းနာမည်ကတော်တော်ကြီးတယ်ဘုရားပွင့်ရင်လည်းဘုရားလုံတယ်ဆိုတော့သူတို့လည်းအတိုက်အုံနဲ့အချွေရန်တင်ပင်းနဲ့ကိုယ်ဝယ်ရှိကမ်းတယ်တခါတခါလည်းကျွမ်းနာများခိုင်းကလည်းအသေးသေးလို့အဲ့ဒီတဲ့ဒီကနာဂိုင်းဆိုတာဒီကနာတေကရုံးတွေဘယ်နဲ့တော့သူတို့ဒီလာဆောက်ကြည့်တာတစ်မျိုးဒီနေ့ဥပုံနေဥပုသင်းဆောက်ကြည့်အောင်သွားတော့ဟိုကြပါလို့တော့ဟာတခါဒီနေ့ဒီလာဆောက်ကြည့်လို့လားမမဒီလာဆောက်ကြည့်လို့ဘယ်နှပါလုံးတစ်ပါးပြန်တစ်ပါးနှစ်ပါးပြန်နှစ်ပါးနိုင်တော့ဘူးပါနော်အေးဆောက်ကြည့်ရမယ်ဘယ်လိုလုပ်လားကာလပရိယန္တဌာနပရိယန္တနှမျိုးလေးစားကြည့်တယ်သူတို့ဝါနာနဲ့သူတို့ဟောတာကာလပရိယန္တဆိုတာအချိန်အားပြိုင်ချတတ်မှသာလားဌာနပရိယန္တဆိုတာနေရာဌာနအားပြိုင်ချမှတ်တာမှတ်သားတာဘယ်လိုတော့အထိပ္ပယ်အားဒီတော့ကာလပရိယန္တဗျာအချိန်ပြတ်မှတ်လို့အဲယူယူကဒီလိုက်ယူဘယ်လိုတော့တတိတော်အရှင်ဗျာဒီနေ့ဖို့မှဖြင့်နေ့မွန်းတဲ့ဒီပဲပိုင်းမှာသူတို့ဘအသက်လည်းမတတ်ပါဘူးသူများဥစ္စာလည်းမခိုးပါဘူးဒီလိုပါနော်မှန်ပါတယ်ဆရာနေ့မွန်းတဲ့ဒီပဲအပိုင်းနန္ဒေပိုင်းဟုတ်လားမှန်ပါတယ်ဆရာဆောက်ပြီးသွားတာကာလပိယန္တာတဲ့အချိန်နဲ့ပိုင်းခြားတာတဲ့ဒီလိုဆောက်ပြီးသွားတဲ့အခါတည်းသူတီလာကမိုးလို့တဲ့ဟိုဘက်ကျတော့ဆော်လာဦးမယ်ဆိုတဲ့အထိပ္ပယ်ပေါ်မနေဘူးလားပါလာပါတယ်ဆရာအဲအဲ့ဒါဒီကနာတီလာခေါ်တယ်တီလာရအောင်လားရအောင်ပါဘုရားဟေးဘယ်တော့မရဒီကနေ့မှာဆောက်ကြည့်တဲ့တရားခေါ်တဖက်စွန့်လွန်နေတယ်တိရငါပြည့်စုံဘူးတဲ့တိရဆိုတာဥပ္ပဒရာတိဥလာဆိုတာနေ့နေ့ဆိုတာတရားမဟုတ်24နှစ်တဲ့အင်္ဂလိပ်နိုင်တဲ့ပေါင်းလို့ရှိရင်တနေ့နေ့7နှစ်ည7နှစ်24နှစ်24နှစ်ပတ်လုံးလဲသွားမှာ24နှစ်ရေးမှာဒါတနေ့ခေါ်ပမာဏနိုင်နေဆိုတော့တနေ့နိုင်ပေါင်း30နေ့30ည30နိုင်ပေါင်း60ညပေါင်း60ကုံဆုံးမှာတနေ့လုံးခေါ်နော်မှန်ပါတယ်ဆရာတိဥလာနေ့ဆိုတာဒီလိုပဲဒီနေ့အာရုံတက်ကစလက်ဖက်ကအာရုံတက်ဒီလုံသွားမှာမကျိုးအောင်မပြောင်းမကြားမှာနော်ဒါမှဒီဒီလာခေါ်ဘုရားသူတို့စားကြလို့မဟုတ်ဘူးမွန်းတဲ့ဒီဘက်မနေ့ပိုင်းမှာမွန်းတဲ့အချိန်ထိသူများကြတယ်မတတ်ပါဘူးသူများဥစ္စာလည်းမကိုးပါဘူးဆိုတော့မွန်းတဲ့ဟိုဘက်ကျရင်ကြိတ်တော့မယ်ဆိုတာတစ်ဖက်စွန်းထွက်ထွက်ဘူးလားခေါ်ရပါလားဆရာဒါကာလပရိယန္တဌာနပရိယန္တကအတိယံကတတိတော်ကဌာနပရိယန္တနဲ့အောက်ပြီလို့ဗျာဘယ်လိုတော့အရှင်ဘုရားရဲ့ကြောင်းပရဝံအတွင်းမှာဖြင့်သူတို့ဘာအတက်လည်းမတတ်ပါဘူး၊သူများဥစ္စာလည်းမခိုးပါဘူး။ဒါလို့မဟုတ်လား။မှန်ပါလေဆရာ။ကျောင်းပလွန်ပြင်ပကြရင်လည်းနှံလာဦးမယ်ပေါ့ကွာ။မှန်ပါလေဆရာ။ဟုတ်ကလား။မှန်ပါလေဆရာ။ဒီဒီလာရလာဆိုမရပါဘူးတဲ့။ထောက်တီကောင်းတဲ့ဒီလာလည်းမဟုတ်ပါဘူးတဲ့။ဘာလို့လဲအဆွမ်းမလုံဘူးတဲ့။ကာလပရိယနာဌာနပရိယဒါဒါဘယ်လိုလုပ်တာလို့ဆိုတာဒါဏိကန္တာ။ဏိကန္တာတက်ကရုံးနေလုပ်ထားတဲ့ဥပုပ်နော်။မှန်ပါလေဆရာ။အဲ့ဒါအဆွမ်းမလုံတော့ဒီလာလည်းမဟုတ်ပါဘူး၊ခိုင်ဘူးလည်းမရပါဘူးတဲ့။ကိုအာရသမကပီလာတေချာကြီးမိစ္ဆာရှင်ဝေရမီတိက္ခာဏသမာရိယာမီဆိုတော့ကာယကသုံးပါးဝစီကံလေးပေါင်းတော့ခုနှစ်ပါးအဲ့ဒီခုနှစ်ပါးကိုအဲ့က်မွေးဘူးအတွက်တော့ပြမလုတ်ပါဘူးလို့ခံယူစဉ်ခါတဲ့ပဋိညင်းကပါပြီးသားအဲ့က်မွေးဘူးအတွက်တာကမလုတ်တာအဲ့က်မွေးဘူးမဟုတ်တဲ့အတွက်ကြတော့သူလုံအောင်မယ်ဆိုတဲ့အဆုံးအထွက်ဒါလို့မဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါကြောင့်ဒီပီလာသမာရဏဝိရတိခံယူဆောက်ပြီးလို့မဖြစ်ပါဘူးတဲ့ခံယူဆောက်ပြီးကောင်းတဲ့ပီလာလည်းမဟုတ်ပါဘူးတဲ့နော်မှန်ပါရဲ့ဆရာခါယူဆောက်တည်ပေးတဲ့ရာကောင်းတဲ့ပြီလာလည်းမဟုတ်ပြီကောင်းတဲ့ပြီလာလည်းမဟုတ်ပါဘူးဘာလို့ပြီလာမပြီကြလေအစွန်းနှစ်ဖက်မလုံလို့တဲ့ဒါဖြစ်ရင်ဘုရားကိုယ်တော်ကပြီလာမပြီကြရဲ့ဒီလိုမကောင်းတဲ့ပြီလာဘာကြောင့်အာဇီဝသမကပြီလာအရိယာပြီလာအာရိပမစေရိကပြီလာမက်ပြီလာဘာလို့ပြောတော့ပြောတာတခြားမဟုတ်ဘူးတဲ့မခံမဲနဲ့အခုသောတာပတ္တိမဉ္ဇာယရပြီနဲ့တကြိုင်နဲ့ဒီအာဇီဝသမကပြီလာကိုရောက်နော်မှန်ပါရဲ့ဆရာဘလူးစီမှာမတောင်းအောင်ဘလူးစီမှာမခံအောင်ဘလူးမှာမပေးဘူးဟုတ်လားမှန်ပါရဲ့ဆရာမပေးနဲ့မဲ့ညာခူးရခုကိုကအလိုလိုရောက်ဘယ်လိုရောက်လာတာတော့မဲ့ညာရတဲ့ပုဂ္ဂိုလ်သောတာပတ္တိမဲ့ညာလို့မေဇောမေဝတိကြလို့မဲ့ညာပေါ်စေခဏအဲ့ဒီမဲ့ညာကတက်လိုက်တော့ကာယကံ၃ပါးနဲ့အသက်မွေးခြင်းဝစီကံ၄ပါးနဲ့အသက်မွေးခြင်းသူ့ရယူက9ပါးနော်မှန်ပါရဲ့ဆရာအဲ့ဒီအသက်မွေးမှုမျိုးဘယ်တော့မှမလုတ်တော့ဘူးတဲ့မဲ့ညာကပယ်ပြီးနားလေလားနားပါရဲ့ဆရာဘယ်တော့မှမလုတ်တော့ဘူးတဲ့သူကယူကရှောင်းသွားပြီမကောင်းတော့အပြက်မွေးချင်းသူမလုံးဘာဖြစ်လို့မဲ့ညာရသွားလို့ပုဂ္ဂိုလ်ကရှောင်းတယ်လားမဟုတ်ပါဘူးမဲ့ညာကတတ်ပြီးသွားတာတဲ့နော်မှန်ပါရဲ့ဆရာလူတစ်ပါးအသက်တိုက်ရအသက်မမွေးသောတာပတိမဲ့ညာရတဲ့ပုဂ္ဂိုလ်များဘလူစီမပြီးလားမဆောက်ဘူးဘလူစီမလည်းမခံဘလူစီမလည်းမတောင်းအလိုလိုဒီုံကြည့်မဲ့ညာရပြီတဲ့ဒီကိစ္စနဲ့ဘယ်လိုဖြစ်ပါတော့သူတို့ကအသက်ကိုသတ်၍ဘယ်တော့မှအသက်မမွေးရှေ့မှာဝိဓိကြောင့်လည်းလာလိမ့်မယ်သူတို့ကဥစ္စာခိုး၍ကိုယ့်အသက်ကိုကိုယ်ဘယ်တော့မှမမွေးကာယကနော်မှန်ပါရဲ့ဆရာလူများလိန်၍ကိုယ့်အသက်ကိုဘယ်တော့မှမမွေးဝစီကံနားလေနားလေပါဆရာအဲ့ဒါကာယကနဲ့ဝစီကံရှောင်သွားတယ်အဲ့ဒါမဲ့ညာမဲ့စွဲမဲ့ဝတိကြလို့မဲ့ညာလေးရကြခဏထိုမဲ့စိတ်တို့ပတ်မဲ့ညာမဲ့စောကမဲ့ညာကတတ်လိုက်လို့
အရင်တော့ကသူတော်ကအသက်သပြီးအသက်မွေးနေတဲ့ပုံဆိုးနော်မှန်ပါရဲ့ဆရာမေညာရယတိပြပြသွားတယ်တော်ပြီနောက်ထပ်ငါမလုပ်တော့သူတော်ကအသက်သပြီးငါအသက်မမွေးဘူးဟုတ်လားမှန်ပါရဲ့ဆရာလူများဥစ္စာလဲပြီးခိုးပြီးတော့အသက်မွေးနေတဲ့လူသောတာပတ္တိမေညာရတော်ပြီနောက်ခိုးပြီးတော့ငါအသက်မမွေးတော့ဘူးနော်မှန်ပါရဲ့ဆရာလူတကာလဲလိမ်ပြီးတော့အသက်မွေးနေတဲ့လူတယောက်ယခုမေညာရတော်ပြီနောက်တကာသူတော်ကလိမ်ပြီးတော့ငါအသက်ငါမမွေးတော့ဘူးနားလေလားအဲ့လိုဆောင်းသွားတော့ကာယကံနဲ့ဝစီကံဆောင်းသွားတော့ဘာဖြစ်အာယုဝဓမ္မကတိလားဖြစ်သွားနော်မှန်ပါရဲ့ဆရာအသက်မွေးခြင်းအကြောင်းရင်းရှိတဲ့ကာယကံဝစီကံများကိုဘယ်တော့မှမလုတော့ပါဘူးလို့မေညာကဖြတ်မေညာကသတ်ပြီးလို့ဆောင်းသွားတယ်သီလာဒီဒီလားအရိယာပုဂ္ဂိုလ်မညာရာရက်ခဏအလိုလိုရောက်သွားအလိုလိုရသွားရဘူးလားရပါပါလေဒီတော့ဒီရဒိဗေဒီရဝိနည်းရှာကောင်းမကြွကျင်တဲ့ပုဂ္ဂိုလ်တွေပြောလိမ့်ဟာဒီရဆိုတာတူကြဘူးလားပညာရှိတောင်းမှပညာရှိခံမှခံစားပြီးမှရကောင်းပါလေအောင်းမေဘယ်နဲ့ဒီတော့မညာရတာနဲ့အာယုဝဓမ္မကဒီလားသူ့အလိုလိုတည်သွားတယ်လေမညာကသတ်ပြီးဖြတ်ပြီးလို့ယူရယူရအနေအချင်းအသက်မမွေးပါဘူးလို့အလိုလိုစေတနာတွေချောက်ခန်းပြီးရှောင်သွားတဲ့တရားဟုတ်ပါနော်မှန်ပါရဲ့ဆရာဒါဒီရမခံမင်းနဲ့တီုံလေးကဥပါတခုပြောအောင်ပါဒီကမှာတော့သူသူနာနာဗုဒ္ဓဘာသာဗမာလူမျိုးကြီးကိုသားသမီးတွေကြီးလာသူတော်ဘာသာသမီးဖြစ်စေပပ္ပစ္စမင်္ဂလာဆိုရှင်ပြုတယ်မို့လားပြုပါတယ်ဆရာမင်းကရှင်ပြုခဲ့လားပြုရပါတယ်ဆရာရင်းမဖြစ်လားဘုရားဖြစ်လားဒေတာကြီးဒေတာကြီးရှင်ပြုတာလည်းလိတ်လွယ်တာမဟုတ်ကြောက်ကြတော့ကောင်းသင်ပြောတဲ့အခါကျမှတခါထည့်ပြောအောင်ဆရာကြီးလှုပ်နေကြတာပဲဟုတ်လိမ့်နိုးနိုးဆိုတဲ့အနေအချင်းသူသာပန်းသားနဲ့လှုပ်ကြတာဟုတ်ကြပါလေဟုတ်ဟုတ်ကြနေဟုတ်သွားတာပေါ့ကြည်သေးချာရှင်ပြုရှင်ပြုတော်တို့ခါခေါ်လဲဆိုတော့ရှင်ဖြစ်တယ်ဆိုတဲ့ကိစ္စလေးသေးချာကြည့်တာမလေးလုံးမဲ့ရှင်လောင်းလေးရယ်သင်္ကန်းစီးပြီမဲ့ဆရာရယ်ဓမ္မနေလားမှန်ပါရဲ့ဆရာတယောက်ပြောက်ဆရာရယ်တစ်ပည့်ဆရာတစ်ပည့်ပြောက်ဒီတော့ဒီဗုဒ္ဓတရဏကိစ္စဓမ္မတရဏကိစ္စသံဃာတရဏကိစ္စတရဏဂုံရှိတယ်မို့လားရှိပါရဲ့ဆရာအဲ့ဒီတရဏဂုံကိုခံတိုင်းကြကြနာနာသင်ကြပြရတဲ့သင်္ကမိုးခင်တဲ့ခံကြိုင်းကြကြနတ်နတ်တရဏကောနှစ်မျိုးရှိတဲ့အခြေစားအတူစားလို့ဒါတာမဏေတော်လိုက်လို့တဲ့တာမဏေလေးကအသက်အင်မနာငယ်လို့တာမဏေလောင်းကြီးကရှင်လောင်းကြီးကအင်မနာအသက်ငယ်လို့ရှိရင်လည်းလေးစီမဆူနိုင်တော့တရဏကောအတူစားနဲ့ဆိုတဲ့ပြီးနိုင်ပါရဲ့ရှင်ဖြစ်နိုင်ပါတယ်နော်မှန်ပါရဲ့ဆရာတာမဏေကတော်တော်လေးကြီးမားလို့လေးစီစီနဲ့ခံကြိုင်းကြအောင်ဆူနိုင်လို့ရှိရင်လည်းနှစ်မျိုးစုံဆိုတဲ့အတူရောအစီရောနော်မှန်ပါရဲ့ဆရာဒါရတော့တရဏဂုံယူတဲ့တရားမှာခံကြိုင်းကြာဆိုတော့တချို့ပေးရနားထောင်တော့ဒီဖုန်းကြီးတဲ့ဒေါ်လာကြည့်ပါလားအောင်မလို့ဒေါ်လာကနေဗုံဒမ်လို့ပြင်းပြင်းထန်ထန်ချတယ်နော်မှန်ပါရဲ့ဆရာတော့ဒေါ်လာကြည့်ရအောင်ဒါခံကြိုင်းမကရဏတာနေကိတန်တာတဲ့နေကိတန်တာဆိုတော့အပေါ်ပေးပြီးတင်မကရဏတာဆိုတော့မတ်တာဗုံဒမ်ဆိုတဲ့နေရာမှာနောက်ဆက်ပေါ်နေပေးတင်နေပါတယ်မို့လားမှန်ပါရဲ့ဆရာဗုံဒမ်လို့ဓမ္မန်လို့တန်ခါလို့အပေါ်ပေးပြီးတင်အဲ့ဒါနေကိတန်တာခေါ်အဲ့ဒီဗုဒ္ဓံမှာဒီဖြစ်တင်ဆိုတဲ့အတဏ္ဍိယဘယ်အတွက်လဲဆိုတော့နာပိကနာကောင်းပြအတွက်နာပိကထံဖြစ်တဲ့ဒီဖြစ်တင်လေတဲ့ဒီတော့ထံကိုင်းကိုကိုင်းကိုပိတ်ရမယ်ဆိုတော့နှုတ်ခမ်းပိတ်ပြလိုက်တဲ့ဗုဒ္ဓံလို့ဒီဖြစ်တင်အတဏ္ဍိယရောက်ပြီတဲ့ကိန်းနဲ့နှုတ်ခမ်းတစ်ခုကပိတ်လိုက်ရနှုတ်ခမ်းတစ်ခုကပိတ်လိုက်တော့ဗုဒ္ဓံဆိုတဲ့အတဏ္ဍိယဘယ်အတွက်နာပိကအတွက်ပါနော်မှန်ပါရဲ့ဗျာဟုတ်ကဲ့လားမှန်ပါရဲ့ဗျာအစတစ်ခုပိတ်လိုက်နာပိကအတွက်မဟုတ်လားဟုတ်ပါပါဗျာအဲ့ဒါမှနောက်ဆိုင်ပေါ်ကဒီဖြစ်တင်ထားတဲ့နိဂိတံပြီးရမယ်တဲ့ဒါတရဏဂုံပြီးတဲ့အခါကျတော့တန်မီလောင်းလေးသင်ပေးရတယ်။ငါပဲငါပေးချာကြည့်။ဟောရဗုဒ္ဓံလို့ရေးထားတာတောက်ချက်ပေါ်ပေးခြင်းလေးရှိတယ်။အဲဒီသေးသေးပြင်အတန်လေးကဒါနေကိတံခေါ်ရဲ။နေကိတံဆိုတာနှာပြီးပြန်နေထွက်ရတယ်ကွာ။ဘာမလို့ရှင်းမင်းငါနားလဲအောင်ပြောအောင်မလားတောင်လေးပေါ်ကွယ်။နာတောင်လေးပေါ့နော်။အဲ့ဒါမှခံကြိုင်းကြည့်တာတဲ့ဗဇာကြီးဖွင့်ထားဖွင့်တယ်လို့ဗဇက်ကထွက်သွားတယ်တန်ပြင်းတယ်။အဲ့ဒါမတ်တဖြစ်သွားလိမ့်မယ်မကရန္တ။တောက်ချက်မတ်တတယ်လည်းတန်မဲ့ဖြစ်တယ်မို့လား။မှန်ပါရဲ့ဆရာ။အဲတန်ချင်းတော့ဒီဒါလေးနေကိတံနဲ့သေးသေးတင်တဲ့မတ်တဲ့မတူအဲ့ဒါနားလိုက်ရဒီတော့မင်းသေးချာကြီးငါတွေကငါသေးချာကြီးဆိုဆရာလုပ်တယ်လို့ပြင်ပြပြီဗုဒ္ဓံနခန္ဓကုသိလိုက်တဲ့အချိန်မှာဓမ္မဆိုတဲ့သေးတယ်အတော်လေးကနာပြီးရသွားထွက်ဟုတ်ကဲ့လားမှန်ပါရဲ့ဆရာအဲ့ဒါသေးတယ်နဲ့သေးတယ်နဲ့ဒီဘက်အတန်ထွက်ရမယ်ဗုဒ္ဓံဓမ္မံတန်ခါအတုတရားပြီးတတရားပြီးပြင်ပြပြီအဲ့ဒါခံကြိုင်းကြတယ်ကောပြီးတော့ဂောဓအာဂောဓသိတိလဓမ္မိတာပြင်းပြင်းရွတ်မယ်ပြင်းပြင်းရော့ရွတ်မယ်နေရော့ရော့သူ့အခါနဲ့ဒူလာအဲ့ဒါလေးတွေနားလည်အောင်သင်ကြပြီးတော့တပည့်လေးကတန်းတော့လိမ်မာတော့ဒါလေးတာနေတော့ငယ်တော့အသက်ကရှည်ရှည်မအောင်နိုင်တော့သရဏဂုံအတူစားတဲ့ကိစ္စကြီးရအသက်ကြီးလို့ရှိရင်သရဏဂုံအရှည်စားကထည့်ပြီး
အစီအစားကြတာအဲ့ဒါမရှိပဲတောက်တောက်သွားတယ်ပုဒ္ဒန္တရဏံကိသာမိဓမ္မန္တရဏံကိသာမိသံဃန္တရဏံကိသာမိအဲ့ဒါမရှိပဲသွားတာမပင်မောင်းတော့ကွာပင်မောင်းတယ်အဲ့ဒါအတန်လေးအငယ်ကြတော့ဖြတ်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 ပြီးအတူစားနဲ့သွားလို့ခံကြတဲ့ကြည်သားကိုအရေးကြီးတယ်ဆိုတန်လေးလောက်တင်ပြီးတော့တန်လေးလောက်မှလည်းတက်ကြရောဆရာလိုက်တယ်လို့ခံကြတဲ့ငကွက်တဲ့တာပိသားဆိုတော့ဆရာတဲ့နေရာတရဏဂုံပြေးလိုက်ကြဆရာလည်းပြည်သားတယ်တပည့်လည်းပြည်သားတယ်ခံကြတဲ့ကြည်သားနော်မှန်ပါတယ်ဆရာအဲ့ဒါဥရောပတိခေါ်ဆရာတဲ့နှစ်ပါးသလုံးတရဏဂုံမှာခံကြတဲ့ကြည်သားစွာပြီးကြ၏ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါနဲ့ရှင်ဖြစ်တယ်မောင်ကြီးရှင်ဆိုတာအဲ့ဒါကောနော်မှန်ပါတယ်ဆရာနားတယ်လားနားတယ်ပါတယ်ဆရာအဲ့ဒါနဲ့ရှင်ဖြစ်တယ်တဲ့ဆရာတပည့်နှစ်ပါးတပည့်ကလည်းတရဏဂုံပြည်သားဤခံကြတိုင်းကြာနိုင်ဆရာကလည်းခံကြတိုင်းကြာနိုင်နှစ်ပါးလုံးခံကြတိုင်းကြာနာပါဖြင့်ဥပရောသုတ်နှစ်ပါးလုံးစင်ကြယ်တန်ချင်းအပြစ်ကင်းသောတာမီအဖြစ်ရောက်ပါတယ်ဟုတ်လားမှန်ပါတယ်ဆရာအကယ်တမ်းဒီဆရာကသာပြည်သားပြီးတော့တာမီလောင်းကအတဏီထွက်ကျင်အထွက်တန်ကြိုင်းတွေမှားကျင်နေမှားနေဆိုရင်တန်လီလောက်မှာရှင်မဖြစ်ဘုသူတော်လာဖြစ်မယ်နော်ကြည့်သေးတယ်ကြာရှင်ဖြစ်တယ်ဆိုတော့ရှင်မှာတန်ပါလီမှာခြေပါပြီလားရှိဟုတ်ပါလားမှန်ပါရဲ့ဆရာခြေပါပြီလားနားတယ်လားနားတယ်ပါရဲ့ဆရာခြေပါပြီလားတန်ပါလီမှာခြေပါပြီလားရှိတယ်တဲ့မခံယူဝဲနဲ့အလိုလိုတည်တဲ့ဒီလားအထိပဲပြောလို့ခုနပြောတဲ့မဲ့ညာရရဲ့အာဇဝဓမ္မကဒီလားအလိုလိုရောက်လာပုံလေးနဲ့ရှင်ပြလို့အဲ့တန်လေးတော့လေဆရာနဲ့သင်္ဃာလေးလက်ကကြိုင်းတဲ့တဏ္ဍဂုံသင်္ဃာလေးဝှက်ပြီးတော့တဏ္ဍဂုံဆူလိုက်ကြတယ်တပည့်ကလည်းကြည်ရတယ်ဆရာလည်းကြည်ရတယ်ဆိုတဏ္ဍဂုံလည်းဆုံးတော့တန်လေးလည်းလုံးလုံးဖြစ်နော်မှန်ပါရဲ့ဆရာဖြည့်လည်းပြီးရောထသွားကြိုင်းတန်လေးသွားပြီးတော့မင်းတန်လေးဖြစ်ပြီဟုတ်လားမှန်ပါရဲ့ဆရာတန်လေးလည်းတန်လေးအဖြစ်ငါရပြီတန်လေးလည်းသွားသီလပန်းတော့သီလမပေးဘူးဆရာကသီလမခံနော်မှန်ပါရဲ့ဆရာတာမီလည်းဆေပါကြည့်တာတောင်းဆရာလည်းဆေပါကြည့်တာပြီးဒါပဲလို့အဲ့ဒီတာမီမှာအခုနသရဏဂုံဆရာရတဲ့ဘက်ရွတ်ဆိုလို့ပြည်သားတည်းရောက်တဲ့အချိန်ကစတာမီမှာဆေပါကြည့်တာအလိုလိုရသွားပြီတဲ့ပြီးသွားနားတယ်လားနားတယ်ပါရဲ့ဆရာခါရသေးသလားမခါရပါဘူးဆရာတောင်းရသေးသလားမတောင်းရပါဘူးဆရာဆရာပေးရသေးသလားမပေးရပါဘူးဆရာဗုဒ္ဓံတရဏံကိသာမီဆိုတဲ့သရဏဂုံဖူကံပြနဲ့တရဏဂုံပီရကာပြဆေဘာပြအလိုလိုရောက်သွားတယ်နော်မှန်ပါရဲ့ဆရာအဲ့ဒီနောက်ပိုင်းမှာဒီတန်လေးကဆေဘာပြတဘာကျန်တဘာကျန်မဖြည့်စီနဲ့ဖြည့်စီလို့ရှင်ဘယ်တိကဟုဖြည့်စီရင်တန်ဘယ်တိကဟုလွန်ကျူးလို့ရှင်လိန်ဟုတ်လားမှန်ပါရဲ့ဆရာလိန်ကြရဲတန်ကြည့်တယ်ခေါ်တယ်အဲ့ဒီအပြစ်တွေဆေးကြောပြီးတော့ပီရပြန်ဆေးရတယ်ပီရပြန်ပေးရတယ်ခေါ်အဲ့ဒါပေးတာကြီးဟောမခံယူမဆောက်ကြည့်ပဲဒီလိုလေးရတော့ကိုနော်မှန်ပါရဲ့ဆရာအခုအရိယာများမှာသောတာပတ္တိမညာရသောတာပတ္တိမညာရပြီလက်ကြိုင်နဲ့ကာယက3ပါးဝစီက4ပါးထို9ပါးသောဒုစရိုက်တရားတွေနဲ့ဖြင့်ဘယ်သောအခါမှကိုဝင်းကိုမကြောင်းတော့ပါဘူးဘယ်သောအခါမှအသက်မမွေးတော့ပါဘူးနားလည်လားနားလည်ပါဆရာအဲ့ဒါမေဇောမေဝတိကြလို့မညာလေးပေါ်စေခဏမညာကတတ်ပြီလို့မဲဆိုတာကိရိတာတတ်တာကိုနော်မှန်ပါရဲ့ဆရာအဲ့ဒီမဲ့ညာကတတ်ပြီလို့မိရောတာဆိုက်သွားပြီတဲ့ပါဏာတိဘာတာသူ့အသက်တည်းရဲ့ဆက်တတ်ပြီးတော့ကိုဝင်ကိုကြောင်းမှုကြီးစေတနာတွေချုပ်သွားပြီနော်အတိတ်နဲ့တန်းသူများဥစ္စာတွေခိုးပြီးတော့ကိုဝင်ကိုကြောင်းမှုကိုတဲ့ကိုမွေးမှုကြီးစေတနာတွေချုပ်သွားပြီမိရောတာမဲ့ညာကတတ်ပြီတဲ့ဟုတ်လားမှန်ပါရဲ့ဆရာဘုဒ္ဓဝါဒသူတစ်ပါးကိုလိန်လီလှီပြားပြီးမိမိဝင်မိမိကြောင်းတာမိမိအသက်မိမိမွေးမှုကြီးစေတနာတွေမျိုးရဖြစ်သွားပြီချုပ်သွားပြီမဲ့ညာကထုတ်လိုက်တယ်နော်မှန်ပါရဲ့ဆရာအဲဒီမဲ့ညာမဲ့ဇောမဲ့ညာဘယ်တော့ပြင်းထန်တယ်လဲဆိုမဲ့ဇောမဲ့ဝတိဒီဟာဆရာပြတာအဲဒီလိုအပေလားစီတာရောက်စီတတ်တဲ့ပေယတတဲ့တရားကြီးအကုသိုလ်ဒုရဒုရယူရဆိုတဲ့အလုပ်ကြီးမဲ့ညာကချလိုက်တာဘာနဲ့ဒူလဲဆိုတော့တမနာပြုံမြင့်နုနယ်တဲ့စစ်ပင်ပြူပေါက်တာလေးတမနာပြင်းထန်တဲ့ဝရစိန်မိုးကျိုးလက်နဲ့နဲ့ပြည့်ပြည့်တစ်ခဲ့တော့ဒီပင်တော့ကြီးမာမာဥမာပြတာပုံနော်မှန်ပါရဲ့ဆရာပြိုမြင့်နုနယ်တော့သစ်ပင်ဖြူလေးပေါက်စာလေးကိုတဲ့တော်ဝါနဲ့လက်နဲ့လည်းပြောက်ကြည့်ရအဲ့ဒါပြောနော်မှန်ပါရဲ့ဆရာအမတန်ပြင်းထန်တဲ့ဝရဇိန်လက်နဲ့မိုးကျိုးဆက်နဲ့ပြစ်ခွင်းသလိုတဲ့အမတန်ပြင်းထန်တဲ့ဝရဇိန်လက်နဲ့မိုးကျိုးဆက်ကြီးနဲ့ဒီသစ်ပင်ပေါက်စာလေးပြစ်လိုက်တော့ဒီသစ်ပင်ခံနိုင်ပါဦးလားမခံနိုင်ပါဘူးဆရာဒီသစ်ပင်လည်းနောက်တစ်ခါပြောင်းပြီးတော့အမြင့်တော်ပြီးတော့အပင်ကြီးပွားလို့မပေါက်လို့မလို့ပြောနေကြရှိသေးသလားမရှိတော့ပါဘူးဆရာသေးကြတာသေးကြတာသတ်ပုံသေးကြတာပြောတာကဥပမာကအဲသစ်ပင်ကြီးကြီးဆိုရင်ဆင်ကြီးရက်တက်လို့မှာအာသစ်ပင်ကြီးတစ်ဖက်လောက်ကြီးဆိုဘယ်နဲ့ဒီမိုးကျွန်းနဲ့ပြည့်ပြည့်တဲ့တခြားကြံနေပြောတာပေါ့မှာ
ဒီတော့မိကရှိသေးတာတကြအတကလေးတို့လောက်မှဖြစ်ရှင်ပြုံးပါကွာနော်မှန်ပါရဲ့ဗျာဘိုးတော်မိုးတို့လက်နဲ့ကအမနာပြင်းတယ်ဝရဇင်လက်နဲ့ကအမနာပြင်းတယ်အပြစ်ခံတဲ့ပြစ်ပင်ကပြစ်ပင်ပေါက်စားလေးအမနာနှုတ်နေတယ်ကျလို့မေဘူးလားမှန်ပါရဲ့ဗျာဒီဒါကြောင့်သမဏနုနယ်တဲ့သစ်ပင်ပြူပေါက်စာလေးကိုသမဏပြင့်တဲ့ဝရဇိန်လက်နဲ့မိုးကျဆက်နဲ့ပြစ်ပြီးတခဲ့တော့နောက်တစ်ပံပြန်ပြီးတော့အညို့ညာပေါက်အချင်းကညှော်လေးပြက်မရှိမစွမ်းနိုင်ရပြီးတခဲ့တော့အပေတို့လားစီတရောက်စီတတော့အပားကမြတ်တတ္တိရှိတဲ့ဒုရာဇီဝခေါ်ထားတော့မကောင်းတော့အသက်မွေးခြင်းပြုတ်လုတ်တဲ့စေနာဇိုးတွေကိုတဲ့ဝရဇိန်လက်နဲ့တူတော့မိုးကျဆက်နဲ့တမူတူတော့မဲ့ညာကပြစ်ခွန်းလိုက်လို့ဒီရောတာဖြစ်သွားပြီချုပ်သွားပြီတဲ့ပြုတ်သွားပြီနော်မှန်ပါရဲ့ဗျာနောက်တစ်ခါဘယ်တော့ပြန်လာအောင်မလာတော့ပါဘူးဒါတော့မလာဘူးဒါကြောင့်အဲ့ဒီမဲ့ညာရောက်ပြီးတဲ့ပုဂ္ဂိုလ်များလူတစ်ပါးအသက်သတ်ဆန်းမှာဆိုလို့ရှိရင်မင်းစက်ကျူရင်းမန္တမင်းရဲ့စီးစိမ်ကိုငါပေးမယ်ဟောဒီပိုးလာချဘုံအသက်ကလေးရဲ့ဆက်သတ်ဆန်းမှာဆိုကိုယ့်အသက်ကိုယ်သေးခံမယ်စက်ကျူရင်းမန္တမင်းစီးစိမ်နဲ့ငါမလို့လူတစ်ပါးအသက်လည်းငါမသားဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါပုဂ္ဂိုလ်အနေနဲ့ကြောင်းကျင်တာပေါ့ပုဂ္ဂိုလ်အနေနဲ့ကပုဂ္ဂိုလ်အနေနဲ့ကချုပ်တိနေမယ်ဆိုလို့ချင်းဆိုရင်ဆိုလိုက်မှာပေါ့ဟောလို့ဆိုပုဂ္ဂိုလ်အနေနဲ့ချုပ်တိဆိုတာဒုလူစုတွေဥပုသောင်းတာနဲ့အတူတူပါပြီဒါပုဂ္ဂိုလ်အနေရဲ့ပုဂ္ဂလဒိဋ္ဌိနဲ့ဓမ္မဒိဋ္ဌိနဲ့မျိုးနွေးစားကြည့်ကိုယ်စားဓမ္မဒိဋ္ဌိနဲ့သတ်သွားတဲ့သဘောကြီးပါနော်မှန်ပါရဲ့ပုဂ္ဂလဒိဋ္ဌိနဲ့သတ်တယ်ပုဂ္ဂလဒိဋ္ဌိနဲ့ချုပ်တိတယ်ဆိုတာဥပုသောင်းနဲ့ပြည်လာကြိုးသေးချာမှဥပုသောင်းသွားရောရှင်းပါးဆောက်ကြည့်တယ်ဆေးပါးဆောက်ကြည့်တယ်ဒီတော့ဆေးပါးအိမ်နာနေပါလေရှင်းပါးတွေများပါလေကျမသောက်ကြည့်ရဲသောက်ပြီးတော့ဒီငါအတိလာရှိတော့ငါအတိလာရှိတော့ပုဂ္ဂိုလ်အနေနဲ့ချုပ်ပြီးကြတာကနော်မှန်ပါရဲ့ဗျာလူများညစာစားရင်ကြလဲစားတာစားဘူးလားစားပါရဲ့ဗျာစားရင်စိတ်တင်ပေါ်ဘူးလားပေါ်ပါရဲ့ဗျာပေါ်လာတယ်လူများတတ်ချင်းသွားကြတော့လဲသွားကျင်တာသွားစိတ်တင်ပေါ်ဘူးလားပေါ်ပါရဲ့ဗျာစေတနာတွေကတဘောပါဒါပေမဲ့သွားတော့သွားရလားသွားပါအောင်ဗျာအပေါ်ကိုသွားရင်ငါအတိလာပြစ်လိမ့်မယ်ဒီနေ့ငါဥပုပ်ကြီးနေအတိလာကြီးနေဒါမို့လားမှန်ပါရဲ့ဗျာဒီနေ့တွေစားတာသတ်တာမြင်လဲစားတာစားကျင်တာစားကျင်ရင်ငါစားလို့ဖြစ်ဘူးဘာလို့လဲငါအရှင်းပါးကြီးတိုင်းသောက်ကြီးတိုင်းငါဥပုပ်တယ်ကြီးဒါမို့လားမှန်ပါရဲ့ဗျာအဲ့ဒါပုဂ္ဂိုလ်အနေနဲ့ချုပ်ပြီးထားတော့ကာယကံမှုဝစီကံမှုကတော့မလွန်ကျူးပါဘူးတဲ့ဒါပေမဲ့စေတနာတွေကတော့တခွာပေါ်နော်မှန်ပါရဲ့ဗျာစေတနာတွေကတခွာပေါ်အဲ့ဒါပုဂ္ဂိုလ်အနေနဲ့ချုပ်ပြီးမှုခေါ်တယ်ဓမ္မဒိဋ္ဌံသတ်မှုပုဂ္ဂလဒိဋ္ဌံသတ်အခုဓမ္မဒိဋ္ဌံသတ်ဆိုတဲ့သဘောကဒါမျိုးမဟုတ်ဓမ္မဒိဋ္ဌံသတ်ကြတော့ဘယ်နဲ့ဖြစ်ဘယ်တော့မှပြန်ပြီးတော့စေတနာကစမပေါ်လာတော့အနုရိယစပြတ်နော်မှန်ပါရဲ့ဗျာအေးဒါကြောင့်အဲ့ဒီအာယုဝဓမ္မကတိလားခံယူဆောက်တည်ပုံလေးရဲ့ပြီးတော့အာယုဝဓမ္မကတိလားအဆုံးပြတ်ကဲဆိုတဲ့သဘာဝလေးယခုညလည်းလက်စမတပြေးပါတဲ့ဖြင့်လက်ပြင်ကညမှထားကြစို့နိုင်ပြီ